ရောရှင်မြတ်ဗျာယနေ့ညရဲ့ဓမ္မဒနာပဏိကုပ်ဖြင့်နမောတတ္တ၃ကြိမ်ဖြင့်ခန္ဓာဖွင့်ပြီးတဲ့အခါမှာဣဇရိကရဏတိတရဏတရဏဂုံမြတ်အစုံနဲ့တကွအင်္ဂါ၅ပါးနဲ့ပြည့်စုံတော်မူသောသီလကိုမြတ်နဲ့ဘုရားသခင်ဟောလိုအားတန်တရာဝဲကရဲ့စည်ရန်ကဒီပြီလွတ်မြောက်နိုင်ခြင်းအမြတ်တဲ့တရားအလေးတွေရရှိနိုင်စေဖို့အမြတ်မြင်တဲ့ဓမ္မပလင်ရပြီးပြောဘုရားသခင်ဟောလိုအားသီလတော်များနဲ့တရားတော်များချင်းမြင်ပြီးတော်မူပါယံရဲ့တော်ယူတည်လေးစားဆောင်ပြီးခြေစုံဥခိုက်ပြောက်ခါပါတယ်ဆရာတော်ရှင်သူမြတ်ဖေဟာတရားကြောက်ရကြကုန်တော်တရားနာပြီးနဲ့ဓမ္မပိတ်ဆွေပြီးသားဆိုအားလုံးကနေပြီးတော့ဩကာသသတော်ကျူးဖြင့်ညီညာဖြတ်ဖြတ်သတော်ကြပါစို့ခင်ဗျာဩကာသဩကာသဩဘုရားနာစေ
ဘုရားထိုင်စေဘုရားထိုင်စေအလုပေးစေဘုရားပေးစေရေစချစေဘုရားပေးစေအချိန်အတွင်းဘိုင်းချာတာသိဘာလျောစွာမဆက်လက်တာပါဘုရားဣဒံမေပုံညာအာတဝကယဝဟဟောတုဣမံပုံညာဘာကံသဗ္ဗတတနံသာသေမာဣတရဏေနတဟအထေငသမ္မနာကတံဥပောတတပရမတသီလံဓမ္မံသာရုကံကတဝါအပမတိနတံပါတိခာကံတရားဆံရအောင်တရားနှလုံးသွင်းကြတရားပဲအာယုတ်ကြယနေ့သာသနာတော်နဲ့2562ခုနဲ့မြမာတို့ရဲ့ဘောဟာကောဇာတက်တဲ့1380ခုနဲ့ဒဇာမောင်းလဇံ3ရက်နေ့ခရဲနဲ့2018ခုနဲ့နိုဝင်ဘာလ20ရက်နေ့တနင်္လာရီတိုင်းဒေသကြီးမြိတ်ခရိုင်မြိတ်မြို့ဒဝကံရဦးမြတ်လေးလမ်းမကြီးနဲ့မြိတ်တောင်နယ်မြေအုတ်ချုပ်ရေးမှုရုံးရှိဓမ္မတပည့်စီရင်ကျင့်မာရာမြေမြတ်မဟာပါရဝံအတွင်း၌ရဏတိုင်းတဒေတာကြီးမြိတ်မြို့နယ်အမှုပြလေရဲ့မြို့နယ်တည်တည်ကြဲရွာတည်တည်ရဘအတိတိဒေတာအတိတိကြောင့်တအတိတိတို့၌သတင်းတော်စံပြောမူလျရာမူကြလျက်ပရိယပတိမသာရဏတာဝနပြာတို့ကိုကျောစာမယောပွားများအထုတော်မူကြသည်သံဃာရောအရှင်မြတ်တို့၏ဘောင်ရိုက်ကံရိတ်မေတ္တာရိတ်ဩဝါဒရိတ်တို့ကိုခံယူပြီးယောမိမြောပါယမိယပါယောမိယောပါနာယကလူချင်းနဲ့အပေါင်းတို့အားဥထိတ်တာပန်းစင်းလည်းရဆန္ဒကဆွမ်းအမအလူတကအလူမကျောင်းတကကျောင်းအမဘုရားတကဘုရားအမဓမ္မဒါနကုသိုလ်ရှင်အတိတိရိသစ္စယာနုကဟုခံယူပါဝေယဝိသလူငယ်မောင်မဲအပေါင်းတို့လောအားဒါနကိုခံယူလည်းရမြိတ်မြို့မြို့တင်စေဇေသူဇေသားများနဲ့ခொနရဲ့သာသမီတို့ရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအဖြစ်သာဓမအချိန်မြတ်စေရင်ခြင်းမှလွတ်လပ်တဲ့ဓမ္မပူဇာကတ္တေရှင်ညတိုင်းတိုင်းစေရင်ခြင်းမှပြုလုပ်ရဝယ်ယနေ့ခொနရဲ့မြောက်ကညာဒီခொနရဲ့မြောက်ကညာအပေါ်၌အမြတ်ဆုံးသောတရားအလိုတော်ကိုမတိကာတရားကြည့်ပြီးပြေလို့ကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့အနန္တကံကိုကျေးဇူးရှင်နဘသောမိဘများဥဒိတာပန်းစင်ကျေးဇူးဆောက်သောအားဖြင့်မြို့တည်စေလေကုသလဦးမတန်တွေတာမောင်ပိုင်ထူးကြောင်းမအောင်ပြည့်စုံမေတ္တာသူများမှာဓမ္မဒါနအလျားမြတ်မတိကလူဒါသကပူဇော်ကြသည့်အပြင်ထပ်ဆင်းပြီးတော့ရန်ကုန်မြို့နယ်မြိတ်ဇာတိသားများဖြစ်ကြသောဥအင်တိတ်ဒတလမြိတ်မောင်တိတ်ကချေကိုက်နှင့်ငတ်တိုက်လုပ်ငန်းမေတ္တာသူများမှာဓမ္မပူဇာအနေနဲ့နဝကမ္မအလှူဒါန်ကိုချက်ချက်သိမ့်လို့ကိုမှတ်ပြီးတော့ဆက်လက်ပြီးတော့လူတိုင်းဆက်ကပူဇော်သမှုပြုကြပါလေ။ဓမ္မကရှေ့ရတန်းတိုင်းပန်းအလှူအလှတော်ပြည့်ကျွန်းစုမြတ်ပထောရွာမင်းဥဆောင်ဝင်တော်အေးမြင့်သားကိုတန်းတိုက်ဦး
အောင်တပ်ပံငါဝေစကမိသားစုများမှလူသားစကပူဇော်ကြပြီးသစ္စာဉာဏ်တော်အလင်းမြတ်အလွတ်ငါလျှက်စင်မိအလူတော်ကိုယ်တော်ဖြင့်မြိတ်မြုပ်ကလွင်ရက်ွက်နေကိုမောင်မောင်ကိုပြည့်စုံတဲ့တငယ်ချင်းများကလူသားလည်းရဲ့ဓမ္မအတန်တော်အပြင်အတန်ဆက်ဆက်ကိုယ်တော်မြတ်တဲ့စေနေကိုတော်လင်းထက်မယိမာနသာမောင်ကောင်းထက်ဆန်းသမီးမတ်တော်ဝင်လင်းလက်ခင်သာရှိတိုင်းမိသားစုများမှာလူတိုင်းဆက်ကပူဇော်ကြခြင်းဖြစ်ပါတယ်အတ္တဘာလူချင်းချင်းများနဲ့တကွာဓမ္မတပင်ပြည်များရုံမှုတော်ကော်မတီလူချင်းချင်းများနဲ့ယနေ့ရဝေတိတိမှတရားနာတရားထိုင်တရားလာကြတဲ့အာလောကမိမနိဂမနမဆူတော်မြတ်တော်ရောက်ပြီကုသကဲအာလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒာနဝကတယုတ်ပါဠိတော်ပတိသသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိသုဒ္ဓိမအထကရာနဲ့မဟာတိကမဟာတတိပဒံပါဠိတော်သူကိုအခြေခံ၍ဟောကြားအပ်သောဗုဒ္ဓဝါဒကျင့်သုံးချတရားတော်ဒီတရားတော်ကြီးတော်မဟာကြားတဲ့မြင်မနာကြားကြတဲ့မြင်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသဗ္ဗေမြတ်စွာဘုရားရှင်ကိုရောင်မြတ်ဤဂုံနာကိုအာယုံပြုပြီးတော့နမောတတ္တသုတ်ခြင်းဖြင့်ညီညာဖျားပြကရောလိုက်ကြပါအောင်စုနမောတတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓံနမောသံပြောဟိုလေရမှုကြလည်းရဲ့
ပရိယပတိမသာသနာတာဝန်များတို့ကိုကြိုးစားမဲ့ရောက်ပွားများအားထုတ်တော်မူကြသည်တန်ခါတော်အရှင်သမြတ်များနှင့်တကဝါယကသူယကသာမြို့တော်သူမြို့တော်သားပြည်နယ်သူပြည်နယ်သားတိုင်းသူပြည်သားကဘာသူကဘာသာတတဝါအနန္တအလုံးကိုဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းအရေယနှလုံးအိအီကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလေရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားနိုင်ကြပါစေနားတဲ့အတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းကျင့်ကြံကြိုးကိုပွားများအာထုပ်ဤဒီဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မပြည့်ကျေးဇူးမဆက်မင်မာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှိဥစွာမေတ္တာဖွင့်အပ်ပါတယ်အာလောချမ်းသာချမ်းသာသာသနာပြုတော်မူနိုင်ကြပါစေမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေဥသာမေတ္တာပို့လို့ပြီဆိုတော့သစ္စာဓမ္မဖြင့်ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါအာရသနာဓမ္မနဲ့ကျေးဇူးဆက်မယ်ဆိုတော့တို့အလုံးသာမိဘညီကောင်မနမဆရာမြတ်တော်များဘာသာဝင်ရပြရမယ်ဆိုရင်ဘယ်ဘာသာဝင်နေပါလို့အာရဗုဒ္ဓဘာသာဝင်ဆိုရင်ဘယ်သူစကားနားထောင်ရမယ်အာရဘုရားစကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လို့ပြောအာရဗျာသကနားဆောင်မယ်ဆိုတော့ယောဂီတို့ဘုံဘုံတို့ကိုယ်ပဲစိတ်ကတ်တဲ့မြတ်စွာဘုရားဘာတိပွင့်နာပါလဲဟုတ်တယ်ရဲရဲပြောဘာတိပွင့်နာလဲအာရသစ္စာသိမြင်တော်မူတဲ့မြတ်စွာဘုရားကယောဂီတို့ဘုံကြီးတို့ကိုအပါအဝင်အာလုံသာတတ္တဝဝိနေယတို့ကိုလည်းပဲသစ္စာသိစေခြင်းလေအရဗျာရှင်ကိုရမြတ်ကြီးဘုရားဖြစ်အောင်ရှင်းခဲ့ရတဲ့ရည်ရွယ်ချက်၃မျိုးရှိပါတယ်။ဘုရားဖြစ်အောင်ရှင်းရတဲ့ရည်ရွယ်ချက်ဘယ်နှမျိုး၃မျိုးပါဗျာ။ဒါရည်ရွယ်ချက်၃မျိုးမှာနာမတက္ကဗုဒ္ဓဘောရိယံဗုဒ္ဓဘောရိယံဗုဒ္ဓဘုရားရှင်ကိုရမြတ်ကြီးတွင်ဒုက္ခတိုင်းလည်းသစ္စာပိတိဘောရိယံတတဝဝိနေယအာလုံးကိုလည်းပဲသစ္စာသိစေခြင်းဤယောဂိတို့ဘုန်းကြီးတို့ကိုယ်ပွဲတဲ့မြတ်စွာဘုရားသူကိုယ်တိုင်လည်းဘာတိခွနာပါလဲသစ္စာသိနေပါဗျာသူတော်ကောင်းတို့ဘုန်းမောင်တို့အာလုံးကလည်းဘာသိစေခြင်းနာလဲသစ္စာသိနေပါဗျာဟာသစ္စာသိစေခြင်းနာမှတို့ဗုဒ္ဓဘာသာဒီကိမဲ့သစ္စာသိစေခြင်းနဲ့လို့တို့တို့မယူနဲ့နော်ဗုဒ္ဓဘာသာမှာအပအခြားသောခရစ်ယာန်ဘာသာဝင်မဲ့ဖြစ်ဖြစ်အစ္စလာမ်ဘာသာဝင်မဲ့ဖြစ်ဖြစ်ဂျိမ်းဘာသာဝင်မဲ့ဖြစ်ဖြစ်မဟာမေတ္တန်ဘာသာဝင်မဲ့ဖြစ်ဖြစ်ဗြမဏဘာသာဝင်မဲ့ဖြစ်ဖြစ်ဘာသာဝိမု ക്തി ခေါ်တဲ့ဘာသာမဲ့ပဲဖြစ်ဖြစ်ပေါ့လေဘယ်ဘာသာမှမကိုးကွယ်ပဲနဲ့မစည်းကပ်ပဲနဲ့ဘယ်ဘာသာရဲ့ဩဝါဒကမှမခံယူပဲနဲ့ဒီလိုနေသွားတဲ့ဘာသာမဲ့ပဲဖြစ်ဖြစ်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးကသူခေါ်တဲ့သစ္စာတရားကိုဘယ်ဘာသာဝင်မဲ့နာယူမှတ်သားရမယ်လို့ဒီလိုကန့်တတ်ထားတာမရှိဘူးအဲ့တော့ဘယ်ဘာသာဝင်မဆိုအလုံးကိုသစ္စာသိစေခြင်းနဲ့တခါပိုင်းတို့မြန်မာနိုင်ငံတိုင်းရင်းသူတိုင်းရင်းသား135မျိုးဒီ135မျိုးတဲ့သူကသစ္စာသိစေခြင်းနာလားဆိုတော့ဒီလိုလည်းမဟုတ်ဘူးတရုတ်ပဲဖြစ်ဖြစ်ကလာပဲဖြစ်ဖြစ်ဂျပန်မှာပြည်ပြည်အမေရိကန်မှာပြည်ပြည်ရုရှားမှာပြည်ပြည်ကမ္ဘာသူကမ္ဘာသားတတ္တဝါအနန္တအလုံး
ဘာသာလူမျိုးမခွဲခြားမဲ့နဲ့အားလုံးကိုသစ္စာသိစေခြင်းနဲ့ဒါကြောင့်အေဟိပတ္တိကောအေဟိလာလဲ့ပါပတ္တာရှုလဲ့ပါလာလဲ့ပါရှုလဲ့ပါလေ့လာလဲ့ပါနာကြားလဲ့ပါမှတ်သားလဲ့ပါပွားများလဲ့ပါအာထုလဲ့ပါလွတ်လပ်စွာလေ့လာခွင့်လွတ်လပ်စွာမှတ်သားခွင့်လွတ်လပ်စွာနာယူခွင့်လွတ်လပ်စွာဝေဖန်ခွင့်လွတ်လပ်စွာသံသတ်ခွင့်လွတ်လပ်စွာစည်စည်ခွင့်လွတ်လပ်စွာကိုယ်ကွယ်ခွင့်လွတ်လပ်စွာလက်ခံခွင့်လွတ်လပ်စွာစန့်ကျင်ခွင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကတရားရတဲ့အလုံးစုံလက်ခံရမယ်လို့ဒီလိုမပြောမင်းတို့လက်ခံနိုင်မှလာလို့လားဘုရားရှင်ကိုယ်တော်မြတ်ကဒီလိုမပြောတာဘူးလွတ်လပ်လက်လက်ဝိမောတိသောဝိမောတိဉာဏဒသနာဂုံနဲ့ပြည့်စုံအောင်မူတဲ့မြတ်စွာဘုရားဝိမုတ်တိဆိုတာလွတ်မြောက်ခြင်းဝိမုတ်တိဉာဏကသနာကလွတ်မြောက်သောအတွေ့အကြုံအယူအဆအသိပြင်တယ်အဲ့ဒါကိုဝိမုတ်တိကိုဝိမုတ်တိဉာဏဒသနာကုန်နဲ့ပြည့်စုံတော်မူတဲ့သာသနာဘုရားရဲ့စိတ်နေစကဘလောက်ကြီးညိုလေးစားကြအောင်လဲကန့်တတ်တာမရှိဘူးဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကသူ့ဘုရားအဖြစ်ရအောင်ယူခဲ့တာကဘာသူကဘာသာသတ္တဝါဝိနည်းအားလုံးကိုဗာတိစေခြင်းလို့သူကိုယ်တိုင်လည်းဗာတိပွင့်သူတော်ကောင်းနေအားလုံးကဘာသူကဘာသာသတ္တဝါအနန္တအားလုံးကိုလည်းဗာတိစေခြင်းလားဗာတိလို့သစ္စာတိစေခြင်းလားလဲဆိုရင်သစ္စာတရားဆိုတာကပ္ပငြင်းချမ်းရေးတရားအေးသစ္စာတရားဆိုတာဘာလဲလဲဗာတိစေခြင်းပါဗျာသစ္စာတရားဆိုတာဘာလဲလဲရောက်တဲ့အခုချိန်ကစားပြီးမတည်ခင်ဈာကာလာဓမ္မပူပူလောင်လောင်နေကြသလားငြိမ့်ငြိမ့်ချမ်းချမ်းနေကြသလားငြိမ့်ငြိမ့်ချမ်းချမ်းနေကြပါလားဒါဖြင့်ကဘာကြီးကိုခဏတာပေါင်းဝင်ခြင်းကိုခဏတာတခုတယောက်စီအရင်ဆုံးငြိမ့်ချမ်းရရအောင်ရလို့ကိုကောကောငြိမ့်ချမ်းမှပေါင်းဝင်ခြင်းကိုငြိမ့်ချမ်းအောင်လုပ်လို့ရမှာပေါ့ကိုကောကောတော်မှငြိမ့်ချမ်းအောင်မတည်တတ်တဲ့ပုဂ္ဂိုလ်ဟာသူများကိုငြိမ့်ချမ်းစေခြင်းနဲ့ဆိုတာအလကားရှောက်ပြောတာလူချင်းကြည့်အောင်ပြောတာဒါကြောင့်အရင်ဆုံးကိုကောတော်အရင်ငြိမ့်ချမ်းအောင်လုပ်နိုင်လို့မလုံလားလုံလားဟုတ်ပါရဲ့ဗျာဒါကြောင့်မြတ်စွာဘုရားကအတ္တနမပဏိဒိသာမင်္ဂလာတုံးမှာဩတာတာမရှိဘူးလားဟုတ်ပါရဲ့ဗျာအတ္တနမပဏိဒိသာမြန်မာလူကျမ်းတော့မိမိကိုယ်ကိုကောင်းအောင်တည်လို့မတိစေနဲ့စောက်တီလေကိုကိုကိုအရင်ကောင်းအောင်လုပ်လိုက်အဒီစကားလေးကပရိဟိတဓမ္မတွေဆိုလို့ကိုတော်မှအရေးကြီးတယ်အများအတွက်အလွတ်လွတ်ပြီးတော့ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တွေပုံအရေးကြီးတယ်ကတိဆိုရင်ကတိခေါင်းဆောင်တဲ့ပုဂ္ဂိုလ်ဖယားဘက်မှာဖယားဘက်ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တရားဘက်မှာတရားဘက်ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ပရိဒါမှာလူမှုကူကြီးမှာလူမှုကူကြီးခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ရပုံရည်ကြည့်တယ်။စာရတ္တနေရာထိုင်နာပြောတာဆိုတာအများနဲ့ဆက်ဆံတဲ့နေရာမှာအများရဲ့ငွေကြေးကိုကင်ွယ်သုံးဆွဲနေရတဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်စာရိတ္တမန္တန်ကြီးထိုင်မှနေလို့ရတယ်။ဟုတ်လား။ပရိဒါလုံးလိုက်အရဆိုင်ဝင်လိုက်ပရိဒါလုံးလိုက်အရဆိုင်ဝင်လိုက်သူတို့ကဘယ်သူကယုံကြည်တော့မှာလဲ။ဘယ်သူမှမယုံကြည်တော့ဘူး။အဲ့ဒါတရိဒါမှချက်လိုက်ပြီ။ဟုတ်မလားလေ။အများအတွက်အလုပ်လုပ်မယ်ဆိုကိုယ်အရင်ဆုံးကောင်းအောင်ကြိုးစားလိုက်ဘုရားရှိခိုးတော်မြတ်ကြည့်ရမ်းစင်ပေါ့မြတ်စွာဘုရားကလောကကြီးကိုသစ္စာသိစေခြင်းနဲ့ဆိုရင်သူကိုယ်တိုင်အရင်ဆုံးဘာသိအောင်လုပ်သစ္စာသိအောင်ပါဘုရားအများကိုကောင်းစေခြင်းကိုယ်အရင်ဆုံးကောင်းအောင်ကြိုးစားပါဘုရားဟုတ်လားအနာကမျိုးသက်တဲ့လူငယ်တွေကိုကောင်းစေခြင်းနဲ့ဆိုကိုကရှိရနေတော့မှအဖေဖြစ်ပါရဲ့နဲ့တားရှိမှကွန်စားပြမယ်ဆက်လက်တောက်ပြမယ်အရက်တောက်ပြမယ်ဒီသားကနံပါတ်ကိုမဆွဲပါကမယ်ကြည့်လေအမေကစက်ကလက်ကအဖေကစက်ကလက်ကဆိုရင်ဟမ်ဒီသားကလေးဘယ်လိုထိမ့်မလဲတွေးကြည့်ပါဟုတ်ကောရလားလေဒါကြောင့်အရာရာတိုင်းမှာခေါင်းဆောင်တဲ့ပုဂ္ဂိုလ်တိုင်းကအရင်ကြည့်လားကြည့်လားအတ္တဓမ္မပဏိဒိသမိမိကိုယ်ကိုယ်ကောင်းထိမ့်တော့မတိစေနဲ့စပ်တည်လေမြတ်စွာဘုရားကသူကိုယ်တိုင်လည်းပဲကိလေသာညှိအောင်အရင်ဆုံးမကြိုးစားဘူးလားကိုယ်တို့နဲ့သစ္စာတည်းမှာသရဝဝိနည်းအားလုံးကိုဘာသိစေချင်တာလဲ။သစ္စာသိစေချင်တာ။ဟာသစ္စာသိစေချင်တာမှာဗဇတ်ဖျားနဲ့တည်းသစ္စာသိစေချင်တာမဟုတ်ဘူးနော်။လက်တွေ့လက်တွေ့ကြည့်စမ်း45ဝါကာလပတ်လို့နိမနာညမှာအကြည့်စမ်းတွင်တဲ့ဆုံးမဩဝါဒလမ်းညွှန်မှုတွေပေးလိုက်တာများဟင်ဓမ္မခန္ဓာပေါင်း14000တုပ်ဝင်ပြီးဒီမှာနိကေငါရပိဋကတော့မဟုတ်တရားတော်တွေနေဘူးလား။
မဟုတ်လားဟုတ်ကဲ့လားအဲ့တော့ဒီလောက်တရားတွေအများကြီးဟောခဲ့ရတဲ့အဓိကရည်ရွယ်ချက်ကဘာလဲမင်းသစ္စာသိတော့ဘာသိတော့သစ္စာသိပါဗျာဘာသိတော့သစ္စာသိပါဗျာအာလုံးတေချာမတ္တမြတ်စွာဘုရားဘယ်တရားကိုဟောဟောသစ္စာဝိနေမောတ္တဓမ္မနာမနတ္တိသစ္စာဝိနေမောတ္တသစ္စာမလကတရားဖြစ်သည်နတ္တိမရှိပါမြတ်စွာဘုရားဒါနသီလကမ္မတာပရာဟိတဘယ်တရားကိုလဲဟောဟောဘာတိလို့ပါလဲသစ္စာတိလို့ပါလဲဥတီရာရည်ရချက်ကဘာတိလို့ပါလဲသစ္စာတိလို့ပါလဲဘာဖြစ်လို့သစ္စာသိနေတာလဲလို့မေးရင်ကမ္ဘာလောကကြီးငြိမ်းချမ်းစေချင်လို့ပြောပါလဲအဲ့ဒါရောက်ပြီလို့လည်းမငြိမ်းချမ်းခြင်းဘူးလားဖြင့်ငြိမ်းချမ်းခြင်းလည်းဆိုဘာတိအောင်လုပ်ရမလဲဖြင့်နာမနဲ့ကတော့မௌတ္တမောစီယံမௌတ္တမောစီယံသူကိုယ်တိုင်လည်းဩနာတိဒုက္ခကလွန်မြောက်ခဲ့သလိုယောဂိတို့ပုံပုံနဲ့တရဝဝိနည်းအနန္တအားလုံးကိုလည်းပဲဩနာတိဒုက္ခကလွန်မြောက်စေခြင်းနဲ့ဟုတ်လားတိသစ္စာသိစေခြင်းနဲ့နေဒုက္ခကလွန်မြောက်စေခြင်းနဲ့ဖျားပြအောင်ကြည့်ရတယ်ရည်ရချက်နော်နံပါတ်3ကတိန်နောတာရိယံတိန်နောတာရိယံတိန်နောတာရိယံဆိုတာကဝတ်သုံးပါးကလွန်မြောက်စေခြင်းနာဘယ်ကလွန်မြောက်စေခြင်းနာဝတ်သုံးပါးကလွန်မြောက်စေခြင်းကိုယ်တိုင်းလည်းဝတ်သုံးများကလွန်မြောက်အောင်ကြိုးစားခဲ့သလိုတရားဝိနည်းအားလုံးကလည်းပဲဝတ်သုံးပါးကဘာဖြစ်စေခြင်းနာလဲလွန်မြောက်စေခြင်းနဲ့ဒါကြောင့်မလို့ဒုက္ခရာကောင်းနေဖယားစီကိုရောမြတ်ဖယားဖြစ်အောင်ခြင်းလာတာလေလာဘတတ္တယတိလောကအတွက်ပွင့်လာမဟုတ်ဘူးမြန်မာလူပြောရင်လာဘဆိုတာလတ်လာဘလူချင်းလို့ပေါ်ချင်းလုံးလို့ဖယားဖြစ်အောင်ခြင်းလာမဟုတ်ဘူးလာဘတတ္တယတတ္တယဆိုတာတပိအတိုင်းအဝိုင်းအဖွဲစီအင်အားတောင့်တင်းစေခြင်းလုံးလို့ဖယားဖြစ်အောင်ခြင်းခဲ့တာမဟုတ်ဘူးလူရင်အားများဖို့အဖွဲ့အင်အားများဖို့တောင့်တင်းဖို့အဲ့ဒါကိုတက္ကရာဆိုတာအဲ့ဒါပြောအဲ့တော့ဒီတက္ကရာဆိုတာကဘာလဲဆိုလို့ရှိရင်အင်အားတောင့်တင်းအဖွဲ့အစည်းများအဲ့တော့တပည့်လက်သားတွေများဖို့ရတဲ့ပရိသတ်များဖို့အချမ်းရံများဖို့ပရိသတ်အချမ်းရံကြီးကြကြိမ်နဲ့နေဖို့ဖျားပြစ်အောင်ကျင့်တာမဟုတ်ဘူးအဲ့ဒါကိုလာဘသက္ကာရလို့ဆိုတယ်။လာဘဆိုလက်လာဘတော့ပြန်နာမဟုတ်ဘူး။သက္ကာရအင်းအားတောင်းတောင်းတင်းတင်းနဲ့အပွဲစီအင်းနဲ့အားနဲ့နေခြင်းလို့ပြန်နာမဟုတ်ဘူး။တိလောကနာမဂုံတရင်ကြော်ချဖို့ကျင့်လာတာမဟုတ်ဘူး။ဖယားပြောင်းကျင့်တော်မူလာတာဒီနာမဂုံတရင်ကြော်ချဖို့အတွက်မဟုတ်ဘူး။အဲ့ဒါကိုလာဘသက္ကာရတိလောကလာပါလာပါတယ်လည်းမဟုတ်ဘူးအင်းအားတောင့်တင်းမှုအခွင့်အရေးတယ်လည်းမဟုတ်ဘူးနာမည်ကိုယ်တိုင်ကြော်ကြားဖို့လည်းမဟုတ်ဘူးဒါဖြင့်ဘာအတွက်ဘယ်ရပြန်အောင်ရှင်းတယ်လဲသစ္စာသိဖို့ဒုက္ခကလွန်မြောက်ဖို့ဝတ်သုံးပါးကလွန်မြောက်ဖို့ရှင်းပါရှင်းနော်ရှင်းပါဗျာအားလုံးကဘောပေါက်လေလားပါပါဗျာဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောရတဲ့တရားတွေပြန်လိုက်ကြည့်မြတ်စွာဘုရားကလေပိဋကတ်ကောင်းမှကြည့်ငါ့ကိုကိုးကွယ်ကြနော်ငါ့ကိုပူဇော်ကြနော်ငါ့ကိုပါသကြနော်ငါ့ကိုစိတ်မြင့်ပန်းမှန်နေတဲ့လူသားကြနော်ငါ့ကိုတောက်တော်ရည်တွေစွမ်းတော်တွေကြကြနော်ငါ့ရဲ့ခန္ဓာကိုဥဒ္ဒတကစီရီတော်ရုပ်ပွားတော်ဖြင့်မင်းတို့ထုတ်တွင်းထုတ်ပြီးတော့မှရွှေတွေချကြနော်စသည်အပြင်ဘယ်တော့မှမြတ်စွာဘုရားအဲ့လိုတိုက်တွန်းခဲ့တာရှိငါ့ကိုမကိုးကွယ်ရင်မင်းတို့ဘာဖြစ်လိမ့်မယ်ချိန်ချောက်ခဲ့တာလည်းမရှိဘူးငါကိုကိုးကွယ်ရင်မင်းတို့လက်လာပါပေါ့အန္တရာယ်ကင်းပေးစီအသက်ရှင်နိုင်မယ်လို့မြောက်ပြောခဲ့တာလည်းမရှိဘူးသူကမကိုးကွယ်လို့လည်းပဲမချိန်ချောက်ခဲ့ဘူးသူကကိုးကွယ်လို့လည်းမြောက်မပေးခဲ့ဘူးသူပါပြောသွားတယ်မင်းတို့ငါကိုကိုးကွယ်ခြင်းကိုးကွယ်မကိုးကွယ်ခြင်းနေပါအတိမတ်ပြုခြင်းဒီမပြုခြင်းနေပါမင်းတို့ငါကိုဖျားလို့အတိမတ်မပြုတော့ငါဘာမှမဖြစ်ပါဘူးတဲ့မင်းတို့စီရလဲငါဘာမှမညွန်လဲမှာဘူးကွာစွန့်တော့တင်မအောင်ပတ်ကပ်ပါအောင်ရေတော်လဲပါအောင်ရွှေချပေးပါအောင်အမွေပြောင်းနိုင်လို့ပါငါမင်းတို့ကိုဘာမှမတောင်းဆိုဘူးငါတောင်းဆိုချင်တာတစ်ခုတည်းရှိတယ်ငါတောင်းဆိုချင်တာကမင်းတို့ရဲ့အကျိုးကိုလိုလားလို့
ငါပြောတဲ့စကားလေးတစ်ခွန်းကိုမင်းတို့နားထောင်သိရင်မယ်ငါဖျားပြောင်ပြင်အကျိုးနတ်ပါဘူးကွာငါမင်းတို့စီကဘာမှမမြော်လင့်ပါဘူးဘာမှမမြော်ချင်ပါဘူးမင်းတို့ငါကိုကြည့်ကြတဲ့ဆိုရင်ငါပြောတဲ့စကားလေးနည်းနည်းလေးနားထောင်ရင်ကိုပဲငါချင်နတ်ပါဘူးမာမိတ်တဝရယမာပပဒဝရယငါကိုကိုက်ချင်းကြီးတစ်ခွဲအကူစရာလည်းမလိုပါဘူး။ဘာဖြစ်လို့လဲ?ငါလည်းအနတ္တမင်းတို့လည်းအနတ္တပါ။ငါခန္ဓာလည်းအနိစ္စမင်းတို့ခန္ဓာလည်းအနိစ္စပါ။ငါဟာဖန်ဆင်းရှင်လည်းမဟုတ်ဘူး။မင်းတို့ကနတ်ပြည်ရောက်ပါတယ်၊ငရဲ့ပြည်ကျပါတယ်လို့ငါဘာမှလုပ်ဘူးလို့မရဘူး။ငါဟာဖန်ဆင်းရှင်။မင်းတို့ရဲ့ဘဝလေးတွေသူကတိကနေပြီးတော့နေတိုင်းကိုမြန်မာပြုနိုင်ဖို့ငြိမ်းချမ်းတဲ့ဘဝပိုင်ရှင်ဖြစ်ဖို့ငါဟာလမ်းညွန်ချက်စီမံချက်တက္ကနော်လော်ဂျီပိုင်းကိုငါပေးတဲ့နီးစနစ်ပိုင်းနီးစနစ်ကိုပေးတဲ့သဘောတရားကလွဲချန်တဲ့ငါမျိုးဘာမှလုပ်မပေးနိုင်ပါဘူး။နတ်ပြည်ရောက်စီလို့လည်းငါမလုပ်ပေးနိုင်ဘူး။ငရဲ့ပြည်ကြားစီလို့လည်းငါအမေမပေးနိုင်ဘူး။နိဗ္ဗာန်ရောက်စီလို့လည်းငါမလုပ်ပေးနိုင်ဘူး။မင်းတို့မှတ်ထားရမှာငါရဲ့စကားလုံးငါရဲ့ဝါဒတွေကစူတောင်းစုယူဝါဒမဟုတ်ဘူး။လက်တွေ့ကျင့်ကြံကြိုးကိုပွားများအထူးရမယ်အရှင်။အားလုံးပြောပါရဲ့လား။ပါပါရဲ့။များသောအားဖြင့်စူတောင်းစုယူတွေနဲ့လည်းအခြေအနေကောင်းနေတာ။စူတောင်းတိုင်းတာချမ်းသာမယ်ဆိုမြန်မာပြည်ကလူတွေအကုန်လုံးရဲ့မျက်နှာရွှေချထားလို့ရတယ်။နေ့စဉ်နေ့တိုင်းတောင်းနေကြတာစိတ်ရဲရရတွေတောင်းကြလားချမ်းသာကြတွေတောင်းကြလား။ချမ်းသာပါပါရဲ့။ချမ်းသာလား။ချမ်းသာပါပါရဲ့။ဟုတ်ပါပြီ။ဖြစ်ချင်တာတွေမဖြစ်ရင်ဒီဘုရားနဲ့ငါနဲ့မကိုက်ပါဘူးဘုရားတော်မြန်တဲ့ဦးမှာဟင်စဉ်းစားကြည့်ဒါကြောင့်လို့သူများပါတာကဝေဖန်လာရင်ပြောလာရင်ဖြေဖို့တော့ခက်ကောင်းပြီဒါဖြင့်အားလုံးကသူတော်ကောင်းတို့ပုံပုံနဲ့ကိုယ်ပွဲတဲ့မြတ်စွာဘုရားသည်သူတော်ကောင်းတို့ပုံပုံနဲ့အားလုံးကိုဗာသိစေခြင်းပါဆက်ပါပါဘုရားဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်သည်ကဗာပြောတယ်ဇာယတပိတ်ကဝေမပမန္တတမပစ္စဝေပတိတာရိနာဝဒစိတ္တချက်ကမီတော့မင်းတို့ခန္ဓာညာအလို့စူးစမ်းကြတာမှာကွာ။နောက်ဘယ်လောက်ဒီမှာလဲ။ခန္ဓာဒါနိဘိကဝေအမန္တယာမိဝဝေယဓမ္မတင်္ဂရအပ္ပမတိင္နမမတိတာ။ဟာနဟေပမံလေသတက။ဘုရားရှင်ဘုရားမြတ်ကြီးမဟာတက္ကရတရား40နှစ်မှရှိခုနဲ့ကဆုံလားပြည့်စွာရှိရနေမဟာတက္ကရ140နဲ့ရှိခုနဲ့အရဟံဘုရားရှင်ကိုရောင်မြတ်ကြီးပရိနိဗ္ဗာန်ဆန္ဒမယ်ဆိုတဲ့ခံကြတာမလာမင်းတို့ရဲ့အင်းချင်းပင်ပြူတွေရဲ့ဈာမမြောက်ဘက်ကိုပုတ်ကောင်းပြူခန္ဓာကိုယ်ရကယောဂဝေဒနာတွေကလည်းပြည့်စည်နေဆက်လိုက်တာပြစ်စင်းနေဆက်လိုက်ဝမ်းကိုက်တဲ့ယောဂဝင်းလျှောတဲ့ယောဂဘုရားမလေးတက်တော်ကလည်း80ဘွာတော်က55ဝမ်းကိုက်တဲ့ယောဂနဲ့ဝင်းတွေကလျှောခွန်အားတွေဘယ်လောက်ဆုံးယူလိုက်မလဲစဉ်းစားကြည့်ဒါလည်းအလိုလိုဖြစ်တာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအတိတ်ကစင်းစရာဖြစ်ခဲ့တုန်းကဝင်းနှုတ်စီတွေတိုက်ခဲ့တာကအကြောင်းသူကလည်းဘဝပေါင်းများစွာနဲ့အခုပစ္စည်းမဘဝိကဖျားပြတဲ့ဘဝတိုက်အောင်အတိတ်ကပြုခဲ့တဲ့အဲ့ဒီငွေကြွေးကြီးဟာကိလေသာဝင်ကမ္မဝဋ်ချက်အဲ့ဒီပစ္စုပ္ပန်ပစ္စည်းမဘဝိကဖျားဖြစ်တဲ့ဘဝတောင်မှဝင်းနေကြပြီးတော့ဝင်းနေလျှောပြီးတော့အနေဆက်မခံရလားခံရလားခံရပါဗျာဘာရှိလို့ပါလဲခန္ဓာရှိလို့ရရပြပါရှိလို့ခန္ဓာရှိလို့ပါဗျာခင်ရအောင်ခန္ဓာရှိလို့အနှိမ့်ဆက်ခံရသေးရင်ယောဂိတို့ဘုန်းကြီးတို့ကရှောင်းလို့တိတ်နေရပါမလားမရပါဘူးဗျာအဲ့ဒီပြေကျုံလာလို့များအရာဝတ္ထုအားလုံးဒီကောင်းမှုပဲဖြစ်ဖြစ်ဆုံးမှုပဲဖြစ်ဖြစ်ဟိတ်အလိုလိုရတာလားအကြောင်းကျိုးလားအကြောင်းသည်အကြောင်းသည်ပေါင်းလိုက်တာအဲ့ဒါမြတ်စွာဘုရားကယောဂိတို့ဘုန်းကြီးတို့အမြဲတမ်းဆုံးမဟန္တာဟင်ပင်ပန်းလေးစွာတကယောဂဝိနာပြည့်စင်နေစတော့ပင်ပန်းနာဟု
ဟန္တာဟိဗမလေသတကဘောတိစေတံဒုက္ခအဟံငဘယတိအမန္တယမိနောဆုံးစကားကိုပြောဆိုပြီးအစိတ္တချင်းမိလို့ငါမင်းတို့အရင်လို့စကားတွေမှာအများကြီးမပြောနိုင်ပါဘူးငါခန္ဓာကလည်းယောဂဝိရဏတွေကပြည့်စုံနေဆက်နေတော့ငါလည်းအရင်ကစကားအများကြီးပြောနိုင်မှာပါဘူးကွာအဲ့တော့နောက်ဆုံးငါမင်းတို့ကိုမှားချင်တာကတော့ဝေယဓမ္မသင်္ကာရအတ္တမတေနကမ္မဒိဋ္ဌမင်းတို့ရဲ့ခန္ဓာအရှိဖြစ်ပြညာအတိမနဲ့ကတ်အောင်နေကြခန္ဓာပေါ်ညာရအောင်ကြည့်ကြဝိပဿနာတွေရှုကြဘယ်သူကမှာပါဘုရားပါပါဘုရားဘယ်သူကမှာပါဘုရားပါပါဘုသူ့မှာပါဘုရားတော်ဘုရားပါပါဟင်ဘုသူ့မှာပါမြေကြီးလည်းဝင်သွားမှမဟုတ်ဘူး။ဘသူကမှာသွားတာတော့ဘုရားခုပြောလို့ပြောမှလည်းမသိဘူးစိတ်ကိုညှင့်နေတာပဲ။ဘာသာဝါတွေပါလိပြောနေတာတပိတော်တို့ကိုမှာတာပါဘုရားဘသူမှာတော့ဘုရားကိုမှာပါ။အဲစိတ်ညစ်တယ်ခုမှာလို့မှာမှလည်းမသိဘူး။ဒီကနေ့သူတို့နဲ့ဘုရားနဲ့တော့မတူချင်ပါနဲ့။ဘုရားကိုတော့မတူမတန်တော့မထင်လိုက်ကြပါနဲ့ဗျာ။ဘုရားတော့တူတူတန်တန်လေးနဲ့စစ်ဆန်ကြပါအောင်။ဆန်ပါပါဘုရား။ဘသူမှာဘလုံးမှာဆရာဘလုံးမှာမနမနေဘလုံးမှာတာတော့ပြန်ပြောဝိပဿနာအထုတ်ကြဘလုံးမှာတော့ပြန်ပြောဘလုံးမှာဘလုံးမှာဘလုံးမှာတော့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 တတိယလူကဘယ်ပါတာဝင်ဘုရားပါတာဝင်ဆိုတာပါပြောတာဟမ်ဘုရားစကားဘုရားဘုရားကပါပြောပြန်ပြောအထုတ်တာတခါလိန်လို့ဘုဒ္ဓချက်ထွက်ကြည့်ဆိုသူတို့မျက်နှာချက်ဟင်းငါပြီးတာတော့မေးပါဘူးဘုရေကြည့်နေပါပဲဟမ်အဲ့ဒါလေဗုဒ္ဓဘာသာဆိုအမိခံတယ်လည်းများနေတာအနှစ်သာရဘာမှပြီးတော့ဘယ်ဟာလေးလှုပ်လိုက်လှုပ်လိုက်ကုသိုလ်အကောင်းဆုံးလှုပ်လိုက်တဲ့ဒီတိုင်းနဲ့ဘယုံတုံခါလိုက်တာများအာကုသိုလ်ရဲ့အကုသိုလ်ကရောကထိန်ဒီလာကကုသိုလ်အဲ့ကထိန်ကိုအကြောင်းပြုရမှာဝတ်တတ်ရင်ချက်တတ်ရင်ဆိုအော်ရာမာရာကအကုသိုလ်ဟမ်ကထိန်ဒီလာကကုသိုလ်အရက်ဒေတာကတောက်သားမူရင်ပြီးတော့မတန်လဲလဲရှင်းလောင်းလဲလဲဟမ်ကထိန်လဲလဲမန္တလေးကလူတွေပြောပါဘယ်ကလူလဲအဲ့လိုတောက်စားမှုရစ်ပြီးတော့မှဘာသာရေးလုပ်ငန်းလုပ်တဲ့ကမှတို့မြိတ်ကတရားဓမ္မတွေမပါဘူးမဟုတ်လားမှန်ပါဘူးမှန်မှန်လင်းစမ်းဟင်စင်စမ်းဟာကဖေးကိုအကြောင်းပြုပြီးတော့မှဖွင့်လိုက်တဲ့ DJ တွေဘာတွေမှမမသိဘူးဘယုတ်တော့ကစူညံပွက်နေတာပဲရန်ကုန်မှာပြောတာပါအမလေးရေတော်ပါဗျာသူမိမာတော့ဓာမျိုးတွေပြုတ်ကရှိသလားရှိပါဗျာရှိလားရှိပါဗျာစင်စားကုသိုလ်ထဲမှာအကုသိုလ်တွေရောဘာသာရေးကိုဘန်းပြလှုပ်ရှားတာနဲ့အချင်းကြီးကိုဟုတ်ကောရလားရှိပါဗျာဘယ်ဟာကူမှအနှစ်သာရရှိရှိအလုံးလုံးချင်ရဘူးအဝေးကကြာရင်ဖြစ်အောင်မဓမ္မသင်ဆရာတော့တပါးရည်ရန်ဖြစ်နေတယ်ဒါတလောက်ပြောနေတဲ့ကယောဂရကမောင်းလို့လားချစ်လို့လားချစ်ပါဗျာချစ်လို့ပြောနေတာတကယ်မြတ်စွာဘုရားရှင်ကိုရမင်းကြီးကဒီတိတိချာချာမှာစားတာမနောပုဗ္ဗင်္ဂမဓမ္မမနောတ္တမနောမယမနာတာစေကရုဋ္ဌိနာဘာတိဝါကရုဋ္ဌိဝါတတနံဒုက္ခမနိတိသက္ကဝါဝဟတောပဒံနဲ့ယောဂရကဘုရားတို့ပြုလုပ်ထားတဲ့ဒီကုသိုလ်ကံအကုသိုလ်ကံနေရာလေး
ဒီတိုင်းနေမှာမဟုတ်ဘူးဒါကြောင့်နွားသွားရလဲပိလိုက်တယ်လူသွားရအရေးလိုက်တယ်လို့ပဲမိမိတို့ကျွလုံလိုက်တဲ့အဲ့ဒီကံတတိတွေဘဝခန္ဓာရနေကြဗျအဲ့ဒီကုသိုလ်ကံအကုသိုလ်ကံနောက်ကနေလက်ပြီးတော့ဘာလို့မလဲအကျိုးပေးမှာဘာလို့မလဲအကျိုးပေးပါဗျာဒါကြောင့်အလမတန်ကြားเสียရကောင်းလုံးလို့ဘုရားရှင်ကိုရောင်မြတ်ကြီးကယောဂိတ္တဘုရင်ကိုမှားတယ်ဘယ်လိုမှားတယ်လဲဩပန္နနံမာပကနံအကုသလနံဓမ္မနံဘာနာယဝယမောဩပန္နနံဖြစ်ပေါ်ပြီးတော့ဘာပကနံယမလသွားသောအကုသလနံဓမ္မနံအကုသတရားတို့ကိုပဟာနာယပတ္တနမသိတိအကျုံးကဝါယမောသူသာလက်ကြသမာစိတ္တချင်းမျိုးရည်ဖြစ်ပြီးတဲ့အာဟုတုတွေကိုပယ်တတ်နိုင်အောင်ကျူစားပါဖြစ်ပြီးတဲ့အာဟုတုတွေကိုပါတယ်လေပယ်တတ်နိုင်အောင်ကျူစားပါသူတော်ကားတို့ဘုံမလို့အာလုံးကအရိယာတွေကပုထုဆုံးတယ်ပါဗျာမနေ့ကလည်းသိသိစပ်ပြီးလေပုထုဆုံးဆိုတာပုထုဆုံးနဲ့လျာယတဝလယတဘုံငယတအာဟုတလံယောဟဧဝမကကိတတမေပန္တိအယောအစ္စယအစ္စယတောပဋိဒနာတုယတဝလယတမုံငယတအာဟုတလံမိုက်တိအလျောကိုဝေတိအလျောမနိုင်မာတိအလျောပုဒုဇဉ်တို့အတိုင်းလောဘနဲ့ပြောထားတဲ့ကံဒီဒေါသနဲ့ပြောထားတဲ့ကံဒီမောဟနဲ့ပြောထားတဲ့ကံဒီမာနဧတံမစ္စရိယတွေနဲ့ပြောထားတဲ့အာဟုတကံချွေးတွေမရှိလားရှိပါဗျာဘလောက်တိကြောက်เสียကောင်းတယ်လေဆိုရင်ဒုက္ကတဗဗျာရှင်ကိုရမကြီးလက်တဲ့အဲ့မှာမြို့တစ်ခုနဲ့တစ်ခုမှာတရားကြီးတရားကအလမတန်တရားတရားကောင်းအဲ့အလမတန်တရားတရားကောင်းတဲ့အခါကျသူ့နဲ့သူ့တည်တတ်မှာတာသနာဖွင့်ပြုဖို့အတွက်မြေကိုဝဲတဲ့ကြောက်လို့ဆောက်တဲ့အဲ့ဒါဆရာတော်တန်ခါတော့တရားကိုပင်ပြီးတော့မှကြောင်ပုံကြီးပေါ့ဗျာအဲ့လိုနဲ့ကိုယ်ွယ်ဆရာတော်ကလည်းအနေတန်နဲ့တိတ်ကောင်းကိုကျင်တရားစာရိတ္တကလည်းကောင်းဟောပြောတယ်လည်းကောင်းဆိုတော့အလုံးကလည်းကြည်ညိုကြအလမနာကလည်းကျေးဇူးများပါလေကျေးရွာအတွက်ရွံ့ရွာအတွက်သာသနာတော်အတွက်အလုံးကျေးဇူးများတဲ့ပုဂ္ဂိုလ်ပါဒါနဲ့တနေ့ကျတော့တောရဆောက်တည်နေတဲ့အရှင်ကောင်းအရှင်မြတ်တပါးကတရားစက်တည်လက်လဲနေနဲ့အဲ့ဒီတခါကြီးတို့ရှိတဲ့မြို့ကိုနယ်ကိုရွာကိုရောက်တာအဲ့တော့တရားစက်တည်ပြီးတော့စွန့်ခံဖို့အချိန်ကျရောက်တဲ့နေရာဆိုသူကဘာလို့မလဲစွန့်ခံတာမျိုးအဲ့လိုစွန့်ခံလာတဲ့အခါကျတော့နေအပြည့်လည်းပဲ7နာရီ10မိနစ်15မိနစ်နဲ့7နာရီခွဲလောက်အဲ့ဒီအနေအထားမျိုးရခုနကကျောင်းတက္ကသိုလ်ကလည်းကိုယ်လည်းအာရတောင်းဆောင်လို့ခမင်းဝိုင်းမှာစားရမဲ့ဆက်ဆက်ပေါ့အဲ့ဒီချိန်မှာခုနကရှင်မြတ်ကြီးတော်ရဆက်နေရှင်မြတ်ကလည်းဆက်ဆက်ဆက်ဆိုင်နဲ့ဆုံးကကြွားနေတဲ့အေဇီယာကြီးရရင်လည်းကျောင်းတကအင်ရှိကိုရောက်တယ်လည်းမျက်တော်လေးချာလို့ကမှဆွန်ရအဲ့ဒါခုနကကျောင်းတကကစားကလေးလေးဆက်ဆွန်မြင်လိုက်မြင်လိုက်တော့ဟာရှင်မြတ်ပါလားသူစားမှန်တယ်ချက်တော့လည်းမကျွားဘူးအရှင်မြတ်ဟိုဆုံးကုန်းကိစ္စများအစင်ကြီးချုံးဝေတော်မူပါလားဖြစ်ဆုံးခံမှုဆုံးကံနဲ့အစဉ်ပြေသလားဗျာတခါကြီးအချိန်ကြံပါသေးတယ်တခါဆုံးမရဘူးလို့မပြောဘူးတော့မပြောဘူးတခါကြီးဆုံးခံလို့ရအချိန်ရှိပါသေးတယ်ချစ်ချင်းတည်ရဲ့တခါကမှတ်မှတ်ဗျာတပိတော့ကိုချင်းရောက်တော့အပြင်တပိတော့အရှင်မြတ်ကိုဆုံးကပ်ပြရစေဗျာဒါနဲ့အရှင်မြတ်ကိုအိမ်နဲ့ပိတ်ဆွန်နေပါလိကကဲအရှင်မြတ်ပဲကြွမှာလေဗျာဒါကြေးကျုပ်ကတော့ရဆက်တည်တာပါအဲ့တော့ဘယ်တော့ကိုကြွားမလို့ပါအိုးအရှင်မြတ်ပြောတဲ့တော့အဝေးပါလားဘုရားယာဒီကလည်းပြင်းလိုက်တာညာအရှင်မြတ်ကိုကြည့်လိုက်တော့နည်းနည်းလေးပြန်မနှမ်းနေနေရပါတော့ဟိုတလူလုံးပါလားဗျာဒီတော့ကလေကျောင်းလေးဆောက်ထားတယ်ဘုရားအဲ့တော့လူလေးကျောင်းလေးဆောက်ထားတဲ့အခါကျတော့ဟိုဒီတော့ကျောင်းဆရာတော်ကလည်းအလမတန်မှသဘောထားပြည့်ဝတဲ့ဆရာတော်လည်းဖြစ်ပါတယ်ဘုရားတာနာစိတ်လည်းရှိပါတယ်ဘုရားအဲ့တော့အရှင်မြတ်ဟိုတပိတော်ချင်းမြောက်တော့အပြည့်မောဗျာတပိတော်ကြောင်းလို့အရှင်မြတ်ကြွပြီးတော့မှခရင်တညတာအပြည့်ခရင်သုံးမိပါလားဗျာဟာ
သူရှင်မြတ်ကတော့စိတ်စိတ်နေတာပေါ့လေနောက်လည်းကြာလည်းရှင်မြတ်ပြီးတော့အောင်ဆုံးလည်းတတ်မယ်ဗျာလမ်းကြာလည်းရှင်မြတ်မချောင်းကြလို့ဆုံးတခါတည်းပြီးလိုက်မယ်ဗျာရှင်မြတ်ကြွလို့လည်းကြွလို့အစဉ်ပြေတာပေါ့ဗျာဒါစိတ်စိတ်လေးပဲနေလို့ကြွတာဒါနဲ့တခါကြီးကအကန့်နည်းဆရာတော့ဥစားပြီးတော့ပြင်တယ်ပြင်သွားတော့ကကြောင်းဝင်းနဲ့ဝင်လိုက်တယ်ဟုတ်ဟိုကမြင်နေတိတယ်ဟလားပြင်ရတဲ့အခါကျတော့အဲ့ဒီမှာငါကဘာလို့လာမလဲမသိဘူးပါလေဘယ်ကတော့ဆွရဆရာတွေကခေါ်လာကြတာပေါ့စိတ်ကြမ်းလာဒါနဲ့ကျောင်းမရကျောင်းမရတော့ဒါကရဆရာတော်ဆုခုဆရာဗျာဒါအကန့်နည်းဆရာဗျာချုပ်မြင်လာတယ်ချုပ်မြင်လာတယ်အလတ်တရဝတ်ကစစ်တီပါနော်အဲ့ဒီလိုပါဗျာအဲဒီတော့ဒီဆရာတော်လေးဟိုတော့ရဆောက်တည်လာပါဗျာအဲအဲ့တော့သူတွားရအသက်ကလည်းဒီကလေးကလည်းရှိတော့ညာကလည်းပြင်းထန်ပူပြင်းတော့လေဟိုတပိတော့တညာကာလအရှင်မြတ်ကြီးကိုဒီမှာခဏလေးနားစီခြင်းပြီးတော့ပြင်လာတာပါဗျာအရှင်မြတ်လက်ခံပြီးပါအာခမည်းဆောက်တဲ့အကြောင်းနဲ့ညာခမည်းတော်ကခမည်းတော်လက်ခံရတာဟုတ်ဆရာအလုံးမဟုတ်လေဗျာဟိုတပိတော့အချောင်းတကာဆိုမှပြုတ်ပြီးပြီဗျာဒီဣန္ဒြိယကရှင်မြတ်ခုပြီးမှဒီလိုတော့ကအာဂန္ဓုကိုထားလိုက်လေဗျာခက်ခက်ခက်တော့ခုချောင်းထားလိုက်ဟိုဆရာမထားလိုက်စာဒီအရင်မဟုတ်အဲ့လိုပြလိုက်တယ်အဲ့ဒါအချောင်းတကာလည်းအရှင်အဝင်းမဖြစ်ချင်တယ်မမဟုတ်ဘူးအသာလေးပြင်ငါလည်းအဲ့ဒါကတော့ချိတတ်တယ်လေဖုံနေအလိမ့်လိမ့်နေခုပြီးမှလည်းမရှိပါလားမရှိတော့မြင်းကြီးနဲ့ဆိုတော့အနာရပေါ်တခါကြီးရအနာရအရှင်မြတ်ဟောဘာလို့အရှင်မြတ်ဟိုသူကရှင်အနာရတရားဟိုသူကတော့လေဟိုအင်္ဂါအလုကမာလေးခေါ်တယ်မြတ်ဗျာဒါဒီကျောင်းလေးလည်းသူတန်ရှင်းလာလို့ပြင်မယ်နော်ဟိုပြီးတော့လေအရှင်မြတ်ချိန်ဖို့ရတယ်ပြီးတော့ကရင်လည်းပြောလို့ချက်မယ်ဗျာပြီးတော့လေအရှင်မြတ်တင်ကန်းကလည်းငွားနေပြီဗျာအဲ့တော့ဟိုတပိတော့ဟိုပူဇော်ဟိုကျင်းချင်းတော့အဖြစ်တပိတော့တင်ငန်း3တဲ့အရှင်မြတ်သူကျင်းဆောင်တဲ့ဆိုတော့ပေါ့ပါလို့ညာအဲ3တဲ့တော့တင်ငန်းတပိတော့ယူဆောင်တတ်ပါမယ်ညာတပိတော့အရှင်မြတ်ဟုတ်ထားတဲ့တင်ငန်းလေးတွေတပိတော့ကိုဆုံးပေးပါဗျာတပိတော့လည်းပူဇော်ခြင်းပါလို့ခင်ဗျာအဲ့တော့အရှင်မြတ်တပိတော့တင်ငန်းလေးလက်ခံပေးပါဗျာတပိတော့လည်းအရှင်မြတ်ဆံပင်နေတဲ့ရှင်နေပြီခင်ဗျာတပိတော့ဒီစက်တာဒီနဲ့ကောင်းရင်တမခေါ်ခဲ့မယ်ခင်ဗျာရှင်မြတ်ဆန်ချမယ်နော်ဗျာ။အပြီးတော့လေဟိုအရှင်မြတ်ရဲ့ကျောင်းသားဆရာတော်ရဲ့မနေ့ပြန်မနေ့အာယုံဆုံးတပြီးတော့ကပ်ပါပါဗျာ။ဆိုတော့ဘုရားရှောက်ပြီးတော့မှဒါနဲ့အလုသမားခွန်မယ်ဗျာ။ဘာရကကြတော့တခါကြီးလဲသွားရအဲ့ဒီအတန်ကိုကျောင်းတော်ကဘုံညာတိုက်ရိုက်ကြားစိတ်ဒေနာနယတေလောကစိတ်ဒေနာပရိကတ္တိမနောပုပ္ပင်္ဂမဓမ္မမနောတ္တမနောမယမနတာစေပတုဋ္ဌေနပါတတိဝကရတိဝတတံနံဒုက္ခမနေတိသက္ကဝဝတောပတံကိုတဏ္ဍပေါ်လာတဲ့စိတ်ကိုမထိနိုင်လို့ဆိုအရာရာတိုင်းမှာရုပ်ကုသိုလ်ပြုကျင်တာလဲခေါင်းဆောင်တာဘယ်သူလို့စိတ်အာဟုသို့ပြုလုပ်တာလဲခေါင်းဆောင်တာဘယ်သူပါလဲစိတ်စိတ်တာရှင်သောဖရာဟောအရာရာစိတ်ကအရေးကြီးတာစိတ်ခိုင်းတဲ့အတိုင်းယုတ်ကလက်ဒါကြောင့်စိတ်ဆိုတာကနံလိုက်လုပ်ပြီးနေတာကယုတ်အခိုင်သမားကနံအလုသမားကယုတ်အမှန်တော့ယုတ်ကြည့်လို့ခွင့်ပါအာဘယ်သူပဲဘဝပဲနံမယ်အလုပင်တက်တက်တကယ်တမ်းကျတော့အခိုင်သမားနဲ့အလုသမားမြန်မာလူပြန်လိုက်ရင်နာနဲ့ယုတ်ယုတ်နဲ့နာအားလုံးပေါ့ပါလားပါပါဘုရားဟုတ်မှကြည့်သူဝင်းနဲ့ကဒေါတာဖြတ်စုကရမချိနှက်တဲ့ဒေါတာဒေါတာအတ္တမစ္စရိယံကောက်ကောက်စဉ်းစားကြည့်အဲ့ဒီဒေါတာလေးအခြေခံလိုက်တာမစ္စရိယဝန်တူလာတယ်နှမျောလာတွန့်တူလာကစီနေလာအတ္တမစ္စရိယအဲ့တော့မစ္စရိယဖြစ်လာတော့ဘာလို့အိတ်တာမြူးဆူလာလဲပဇိက္ခဉာဏ်ချက်အဲ့ဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကပြောတာမင်းတို့မဖြစ်သေးတဲ့အာဟုတုကိုမဖြစ်ပေါ်အောင်ကြိုးစားပါအဲ့တော့မဖြစ်သေးတဲ့အာဟုတုကိုမဖြစ်ပေါ်အောင်ဘယ်လိုကြိုးစားမလဲဘုရားဒူရင်ကမန်အိတ်တာစာရအတ္တရိတံကိုအမယံ
ရေစိတ်တန်တိုင်းနဲ့တန်တိမောက်ကန်တိမာရမန္တနာအရာရာတဲ့နာစိတ်ကဥစ္စာအရာရာတဲ့မပြောဥစ္စာစိတ်ကဥစ္စာပါနှစ်ပါးရောက်နေတယ်ဒါကြောင့်မြတ်စွာဘုရားကကုတ္တနာဒေါသစိတ်လေးပေါ်လိုက်တော့ဒါဒေါသစိတ်လေးပါလားသာဒနာစိတ်တဝါသာဒေါသစိတ်တန်တိပဇာနာတိမနာလိုတဲ့ဣတ္တမစ္စရိယဒီစိတ်ကလေးပေါ်လိုက်တော့ဒါမနာလိုတဲ့စိတ်လေးပါလားညစ်ခြင်းနဲ့စိတ်လေးပါလားစောင်းနှောင်းခြင်းနဲ့စိတ်လေးပါလားရွက်ခြင်းစောင်းခြင်းနဲ့စိတ်လေးပါလားဝေဘာပုတ်ခတ်ခြင်းနဲ့စိတ်လေးပါလားမင်းတို့ဒါလေးတွေထိလိုက်ပါညာလေးရှုလိုက်ပါကွာမင်းတို့မရှုနိုင်ရင်ကံနေရောက်တော့မယ်မရှုနိုင်ရင်ပါများမရှုနိုင်ပါဘူးဗျာရောက်တဲ့ဘုန်းကြီးတို့အားလုံးကအရိယာလေးလားကုသဇင်းလေးလားကုသဇင်းကုသဇင်းကကိလေသာကိုအပြစ်တိုင်းပယ်ပြီးပါလားမပယ်သေးရင်တော့လောဘလည်းပေါ်မှာပဲဒေါသလည်းမောဟလည်းဒါကြောင့်ယောဂီတို့ကလောဘမဖြစ်စေနဲ့လို့ဖျားလည်းတားလို့မရဘူးဖျားလည်းပြောလို့မရဘူးဟာတခါတော့ဒေါသမဖြစ်စေနဲ့လောဘမဖြစ်စေနဲ့မောဟမဖြစ်စေနဲ့ဖျားတောင်ပြောလို့မရဘူးအကိစ္စကုတုစင်ကိုကုတုစင်လိုပဲမြင်ရကုတုစင်ကလောဘမဖြစ်စေနဲ့တပြောလို့မရဘူးဒေါသမဖြစ်စေနဲ့လို့တပြောလို့မရဘူးဒါကြောင့်အနန္တတကယ်ခြေသိချင်းမဟုတ်ဆိုတော့ကြီးကပြောတယ်ဘာပြောလဲတခါကျဥလာဘုရခမရလို့လောဘဖြစ်မှာမကြောက်နဲ့မတိလိုက်မှာကြောက်မတိလို့ကျွလို့ရတာလीဒေါသဖြစ်မှာမကြောက်နဲ့မတိလိုက်မှာကြောက်အဲ့တံပစ္စရိယဖြစ်မှာမကြောက်နဲ့မတိလိုက်မှာကြောက်ကိုမတိလို့ကျွလို့ရကြတာဒေါသဒေါသမမတိဘူးဒေါသနောက်ကနေကံညာပြောကြောက်ဆိုကြဝိပန်းကြပုက္ခတ်ကြတိုက်ခတ်ကြအခုလက်ကြည့်ဝိနမဒါဟိဆိုဒေါသလေးပေါ်သွားတာအဒေါသနောက်ကနေပါလိုက်တာဒေါသဒေါသုပါတိဒေါသုပါတိမပြောရမနေနိုင်မဆဲရမနေနိုင်မဆိုရမနေနိုင်အဲ့လိုမပြောရမနေနိုင်မဆဲရမနေနိုင်မဝေပန်းရမနေနိုင်မတုတ်တရမနေနိုင်မတတ်ရမနေနိုင်မပြစ်မရမနေနိုင်ဖြစ်လာတာကိုဥပါဒံပါလို့ကွာတိုင်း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 ဆိုတော့မှခါလေကျောင်းမကလေးစင်းချလာတာကကံကျောင်းမကစင်းလာတာပါလေဒေါသဒေါသပါလေဒေါသအဆုတ်တက်ကအော်ဒါငါအကုသိုလ်ကြီးဖြစ်နေပါလားလို့ကျောင်းပေါင်းကြီးခင်ဗျာသိရတယ်သိပါဗျာမသိတာကဝိဇ္ဇာပါဗျာလားမသိတာကဝိဇ္ဇာပါဗျာမသိတာကအဝိဇ္ဇာမသိတဲ့အတွက်မပြောရမနေနိုင်မဆိုရမနေနိုင်ဖြစ်လာတာကဥပါဒါဖြစ်လာတာကလည်းဥပါဒါပါဥပါဒါဟင်ဝိနည်းမှာချက်ကြည့်နေခင်ဗျာဖြစ်လာတာကဒေါသဒေါသဒေါသုပါဒံဒေါသအဖြစ်တဲ့သွားပြီဆင်းလာပြီအော်ငါဒါအာဟုတွေဖြစ်တော့မှာပါလားလို့မသိလိုက်တာကဝိဇ္ဇာပါဗျာအဝိဇ္ဇာအဝိဇ္ဇာကမှများလေးတိုင်းတက်ချစ်တာဒီမှာမှများလေးတိုင်းတက်ချစ်တာဘာဝတ်တဲ့ကြည့်ပါကြည့်ပါဘာဝတ်တက်လဲကိလေသာဝတ်ဘယ်နှပါလဲပြောပါလေတော့အဝိဇ္ဇာတဏ္ဏဥပါဒေပြောပါပါလေတော့အဝိဇ္ဇာတဏ္ဏဥပါဒေအဝိဇ္ဇာဆိုတာကယောဂီတို့ရေကိုလုံးနေတဲ့အလုပ်ကိုဝိနမကုသိုလ်ဖြစ်မှလည်းမသိအကုသိုလ်ဖြစ်မှလည်းမသိဒေါသဖြစ်မှလည်းမသိလောဘဖြစ်မှလည်းမသိမာနဖြစ်မှလည်းမသိအတ္တမိစ္ဆာဖြစ်မှလည်းမသိနှိစ္စခံနေမှလည်းမသိယုံမှလည်းမသိနာမှလည်းမသိအကြောင်းလည်းမသိအကျိုးလည်းမသိမသိတာဘူးလေဝိညာဉ်ပါဗျာမသိဒီလိုနေကြတာဟမ်ပျော်ရင်ပန်းရင်မောင်းရင်ကြွားရင်စားရင်တောက်ရင်လူရင်ယူရင်ဒီလိုနေတာပဲဖခင်ကမဟုတ်တာလည်းမဟုတ်ဘူးပပပြက်ပဲဘဝကိုတန်လို့ထားရကောင်းမှလည်းမသိကြတော့ဘူးတရားတော့နာတော့နာလိုက်တာပဲခန္ဓာနဲ့ဉာဏ်နဲ့ရဘူးပြီးကြပြီးပိန်းကြတဲ့ပေါ်တယ်ရေမတင်လျော့ကြပြီးတကယ်တော့တရားနာပြီးတရားပေါ်တဲ့တစ်ခါပဲလက်တွေကျင့်တဲ့တိုင်းမှာမပါချင်ဘူးဒါကြောင့်လို့လဲနင်ပါလဲငါပါလဲနဲ့ပူလောင်နေကြတာပေါ့အတိုက်ခံနေညာနေကြတာပေါ့ငိုကြီးချက်မှတွေညာနေကြတာပေါ့စိရဲ့ဒုက္ခနဲ့ရင်ဆိုင်နေရတာပေါ့ဘေးတွေပြေနေကြတာပေါ့ဟုတ်ကောင်းရဲ့လားမှန်ပါဗျာဘုံကြီးဆွဆွဲနေတာလားအမှန်တိုင်းလားမှန်ပါဗျာလက်တွေ့မချင်းကြတို့မြန်မာနိုင်ငံလောက်တရားပွဲပေါ်တာလည်းမြန်မာနိုင်ငံမရှိဘူး
ဗုဒ္ဓဘာသာတွေတော့သီလကျူတာလဲဗုဒ္ဓဘာသာတွေလည်းရှိတယ်။ကဘာနဲ့ရှင်ကြည်နိုင်ငံကနဲ့ရှင်ကြည်စာရိတ္တပျက်စီးတာလဲမြန်မာကဘယ်သူမှမမြင်ဘူး။ဟုတ်ကဲ့လား။လက်တွေ့နဲ့ချင်းချာလက်တွေ့နဲ့ချင်းချာတခါတလေကဘလောက်ကြည့်လူတွေကစိတ်သက်တရားတော်တော်ပြင်စရာလိုတယ်လဲဆိုလက်ခရူဇာကြီးစီးပြီးတော့မိမိပိုက်တကားပုံတော့ကုန်ပြီးထွေးတယ်လက်ခရူဇာကြီးစီးပြီးတော့မှမိုက်ပြစ်စဉ်းစားကြည့်ရွှေတွေလက်ငွေတွေလက်နဲ့တနည်းလို့တနည်းစားနေရတဲ့ကစွေးပဲတဲ့ခီးပဲတဲ့စီမှာဈေးစစ်ရဲတယ်တွေ့ကြည့်ကုကုကူလည်းအားမမှပဝင်းကျင်ကအားနရကောင်းမှမသိဘူးဟုတ်ကောရလားဟုတ်ပါရဲ့ဗျာအရှက်ဖို့ကောင်းတယ်စဉ်းစားကြည့်အရှက်ဖို့ကောင်းတယ်ဟုတ်ကောရလားဟုတ်ပါရဲ့ဗျာဟာပဝင်းကျင်ကလည်းဘယ်လိုစားရလဲတာမျိုးတွေဖြစ်ဒါကြောင့်မျိုးအားလုံးကကိုယ်စိတ်ကိုအများကြီးပုံကြီးလို့ရုပ်ကြီးလို့ကျင်ကြဖို့မလိုလားလို့လားဟုတ်ပါရဲ့ဗျာအခုမှကြည်စမ်းဒေါသဖြစ်တာကိုဖြစ်မှမသိလိုက်တာကဘယ်လိုလဲမတိပဲနဲ့တခါတည်းမပြောရမနေနိုင်ဘယ်နဲ့တည်းနဲ့စဉ်းချလာတာကပူပါတယ်တခါတည်းအဲ့ဒီမှာပြည့်ပြီဝိနည်းကြည့်တော့ဘာဝက်လဲကိလေသာရောကိလေသာကညံ့နှံ့ချာစာလူရေးတော့ကိလေသာမြန်မာလိုပြန်တော့ညံ့နှံ့ချာဟုတ်လားနော်ကိလေသာအဲ့ဒီကနေတော့ကိလေသာဝရဲ့ဘေးနားမှာဘာဝက်တဲ့ကာမဝက်ကြည့်ပါဘာဝက်တဲ့လဲကာမဆိုတာအလုတ်ကာမကဘာလဲအဲ့ဒီကံမဝတ်ဘဏ္ဍပါတဲ့လို့နှစ်ပါးနှစ်ပါးကိုဒီမြားလေးတိုင်းစင်းချုံတိုင်းစင်းတာပြီးသွားပြည့်တယ်သင်္ခါရသင်္ခါရကပြည့်လို့တာအဲ့ဒါပြည့်လို့တဲ့ကကုသိုလ်ဆိုတဲ့ပုံညာပြီးသင်္ခါရအာကုသိုလ်ဆိုတဲ့အပုံညာပြီးသင်္ခါရဓမ္မပြည့်ရောက်ချောင်းဆိုတဲ့အာနိစာပြီးသင်္ခါရသင်္ခါရဘယ်လိုမျိုးသုံးမျိုးကုသိုလ်လည်းလုပ်တယ်အာကုသိုလ်လည်းလုပ်တယ်သမထလည်းလုပ်တယ်လောတာလောတာသစ္စာတိတိလောက်တာလားမတိတဲ့လို့မတိတာကကိလေသာကအဝိဇ္ဇာပစ္စယာဘုရားကျောင်းနေဆရာတော်ကြည့်အဝတိကဆရာတော်ကျောင်းပင်ကြီးဒိုင်းနေတဲ့ကိုစေးချစေးချလာပြီးတော့မှအပုံညာပိတ္တခါရဒေါသဒေါသပါဏဒေါသအုပ်ချုပ်တဲ့ကံနေနဲ့အကုသိုလ်ကိုလွန်လွန်ကျွတ်ကျွတ်ပြုလို့ပြောဆိုတော့မယ်ကမ္မဘဝပါရတော့ကိလေသာပျောစုံနေတာကမ္မဘဝဒေချာနာထောင်ထားတို့လည်းနေ့တိုင်းပျောစုံဝေပန်တုံးတက်နေတာပြုမှုပျောစုံနေတာတွေဟာပြန်ကြည့်ဒီတိုင်းနဲ့ဆိုဘဝပေါက်တာဟုတ်လားအဲ့မှပြောပြီဒီမဲ့ကိုရောကိုရောဘယ်ကလာတယ်လဲဆိုလဲမသိဘူးကိုရောဘာကြီးကြည့်နေတယ်လဲမသိဘူးဒီမဲ့ကိုရောတပီတော့တကားလူတဲ့ဆုံးလို့စားနေစားကိုရောကြီးမစင်စားတာကမှညက်အောင်ချတယ်တတိထားမြင်ရတာလက်ရဲစိတ်ရဲရှာရဲကိုမြင်တာလည်းမဟုတ်ကိုတွေ့တာလည်းမဟုတ်ကိုတည်တာလည်းမဟုတ်သူများတာမီဆောင်ကလိုက်ပြင်မလိုက်ဝေပန်လိုက်ပုတ်ခတ်လိုက်တိုက်ခိုက်လိုက်ဟုတ်လို့တခုဆွဲလိုက်ဒီလို့တဘုံပြောလိုက်ဟိုကုမတိန်တော့ပြောလိုက်ဟိုလူဝေပန်လိုက်ဒီလို့ပုတ်ခတ်လိုက်စင်စံစင်စံတရားရည်နာပြီးတော့ပြောလိုက်ဆိုလိုက်ဟိုးကြောက်ရအောင်ဖြစ်ဆုံးဖြစ်ဆုံးငါခွင့်ကြည့်လိုက်ရင်မိတော်ထတော့လာအောင်မလားအကုတို့ရေပွားနေလိုက်ကြတာကြောက်ရအောင်စီဝိုင်းကြီးကြက်လာတယ်မပြောနဲ့ယောဂတွေထူလာတယ်မပြောနဲ့အသက်တွေတူလာတယ်မပြောနဲ့ဟင်ကိုနေတာကိုထိုက်တာကိုပြောနေတာကိုစိတ်နေစိတ်ထားပြန်ကြည့်အောင်ကြာလေရိုင်းလေကြာလေရိုင်းလေတော့ရိုင်းနေဟုတ်ကဲ့လားတရားနာကောင်းမှန်းသိနားတဲ့တရားကိုကြည့်ရကောင်းမှလည်းမသိကြတော့ဘူးသိချောက်စရာကောင်းနေတော့အဲ့ဒီဒုဒုကောင်မပါပါစေ။ဟိုမှာကြည့်စမ်း။ဒီမဲ့ကိုရောလေ။ဒီလိုတကံသူ့ရဲ့ဆုံးကိုစားနေမဲ့စားကိုရောကြီးမစင်စားတာကမှမြင်အောင်။ပြောပြတာ။ဟိုအာကနုစီရက
ဤစီရတိဒီနေလေသူဘလောက်စမ်းနေစင်းလဲဒီမဲ့ကုန်တော့တပည့်တော်တကားဟုတ်ကဲ့တင်ငန်းကိုဝစ်နေမဲ့အစားကိုကြီးတုံလုံးနေတာတော့မှမြတ်အောင်လို့ဟိုးချက်စရာကောင်းလိုက်တာအော်ငါဒီလိုပြီးရောနေတာဒီလိုတွေစုံနေတာဟာဒါကိလေသာဝင်တဲ့ကာမဝကြီးပါလားကိလေသာဝင်တဲ့ကာမဝကြီးပါလားလို့သူကမှတည်ရလားမသိပါဘူးခင်ဗျာမသိတာကပြောဆိုပြုလုပ်နေတာကအဝိဇ္ဇာပစ္စေယအကျိုးတရားလားအကြောင်းတရားလားခန္ဓာကြောင့်လားဆင်းရဲကြောင့်လားဘာတစ္ဆာဘုရားတစ္ဆာဘာဝတ်နဲ့ဘာဝတ်ပေါင်းလုပ်နေတာလဲကိလေသာကညံ့ွားကြောင်းကာမကအလုတ်ကိလေသာကကာမကပေါင်းလိုက်တော့ညံ့ွားချာအလုတ်ပြောပါလိုက်ခန္ဓာကြောင့်လားဆင်းရဲကြောင့်လားပရိသတ်ကအလုံးမပြောမှုပါစေအလုံးမဆုံမိပါစေတက္ကနာဖြည်ရာလူဘဝအနည်းရှိအောင်ကြိုးစားကြလူဘဝရဖို့တို့ကြိုးစားခဲ့ရတာမနည်းဘူးနော်လူဘဝရဖို့ဘာဖြစ်လို့များအပယ်လေးကိုပြန်ရအောင်ကိုကုတ်ကူများနှိစက်ချင်ကြတာလေဘာဖြစ်လို့ကိုကုတ်ကူမတနာကြတာလေဘာဖြစ်လို့ကိုကုတ်ကူများလမ်းပြလက်ချင်ကြတာလေအဖြစ်ကြီးနေတဲ့ဒီမာနတွေကြောင့်ဒီဒေါသတွေကြောင့်ဒီလောဘတွေကြောင့်ဒီမာအိတ်တမစ္ဆရာတွေကြောင့်ပြောကြတဲ့ဝိပန်းနဲ့ပုတ်ခတ်တဲ့တိုက်ခတ်ကြတယ်နောက်ဆုံးတော့ဒါလည်းမတည်ပါစဉ်းစားသိချောက်ဆရာမကောင်းတာကောင်းလားမကောင်းပါဘူးခင်ဗျာဒီမဲ့ကူရောတပည့်တော်တကံလှူတဲ့ဂရင်နဲ့အိတ်နေမဲ့အစားကိုရောကြီးညီကြီးတော်အိတ်တာကမှမြတ်အောင်မယ်ချောက်ဆရာကောင်းတာဘာဝနဲ့ဘာဝပေါင်းလို့သူစင်ကြောင်းနေလားဉာဏ်ကြောင်းနေလားကိလေသာကဉာဏ်ကြောင်းကံမကအလတ်အလတ်ဉာဏ်ကြောင်းအလတ်ဘာဝနဲ့ဘာဝပေါင်းလို့ကိလေသာနဲ့ကံမကပေါင်းလို့တော့ငါပြောမိပါလားလို့သူသိလိုက်ရလားမသိတာကပြောဆိုလိုက်တာကအဝိဇ္ဇာပစ္စယအကျိုးတရားလားအကြောင်းတရားလားခန္ဓာကြောင်းကဆင်းရဲကြောင်းလားဘာသစ္စာဘုရားသစ္စာပါဗျာတချို့တေသနာစရာကောင်းဘုရားဘာသာပြောပြီးတော့ပဋိစ္စသမုပ္ပါဒ်နဂန်တလုံးမှနားလည်လို့အများကြီးဘာကြီးပါ့အဝိုင်းကြီးဘာကြီးပါလဲသူလို့လာတာဟဲ့ပဋိစ္စသမုပ္ပါဒ်ဓမ္မဒေသနာကဖျားဖြစ်တဲ့တရားသူတော်ကောင်းတို့အရိယာဖြစ်ခြင်းသောတာပန်တည်ခြင်းဤပဋိစ္စသမုပ္ပါဒ်နားမလည်ပဲနဲ့သောတာပန်တည်ရုံထုံးစံရှိတယ်အရိယာတည်ရုံထုံးစံအပယ်လေးပါးကအပိဓာန်လူယုံထုံးစံရှိပါဗျာမှတ်တာဟဲ့ပရိသတ်သမုပ္ပါဒ်ကဗုဒ္ဓဘာသာတို့ရဲ့အခြေခံအရင်းမြစ်ကြီးတချို့နားမလဲရှောင်တကယ်တရားစရာကောင်းတယ်ပြောတော့ဗုဒ္ဓဘာသာကပရိသတ်သမုပ္ပါဒ်ငန်းတစ်လုံးမှနားမလဲဘူးအခုဘုန်းကြီးထောက်ပြမယ်ကြည့်လေဒါအလားရေးတဲ့စာတွေမို့ကိုဖြစ်စင်တယ်မကလူလားတိုက်ခွင့်ပြုရုပ်ပြီးတော့ဖုံးဖုံးမှပြန်ပြီးကြည့်ဟတ်ဒီမဲ့ကိုတော့တဲ့တပည့်တော်တကံလူနဲ့စတ္တာတိစတ္တာပြောကောင်းရိတ်တဲ့ပုံနော်တပည့်တော်တကံလူနဲ့ကောင်းရိတ်တဲ့နဲ့ကောင်းရိတ်နေမဲ့စာကိုရောကြီးရဲ့စံပင်ကိုလေအုံမခွနဲ့စွဲနှုတ်တာကမှမြတ်အောင်မယ်ပြောလိုက်ဆဲလိုက်ကြံ့ညံ့နေနေပြောလိုက်တာဘယ်နှခွန်လေးကွန်ဩငါဓာရီပြောမိလိုက်တာဟဲ့ကိလေသာဝင်တဲ့ကံမောပေါင်းပြီးတော့ငါဆင်းရဲကြောင့်သမုဒယသစ္စာကြီးပွားမိနေတာပါလားလို့ကျောင်းနံပုံကြီးကတိမသိပါဘူးခင်ဗျာမသိလားမသိနဲ့ကံကတော့ရောင်းနေပါဘူးဒါတခါကရှောက်ထားတာကိုအရှင်မြတ်မနဲ့ကြိုက်အရှင်မြတ်နဲ့အာဃာနုဆရာတော်နှစ်ပါးလုံးအင်းကိုစွန့်စားချောက်ပြီးပါခင်ဗျာမနဲ့ကြတော့ဘာလို့ကံမှအာဃာနုဆရာတော်အိယာကံလို့ပြီးလိုက်လာမှာဆိုလို့တယ်ခောက်နေကြတုံးလို့တမန်ပြည့်နဲ့သွားခောက်မြင့်နဲ့ခောက်မှာတော့ဘယ်လိုလုပ်ကြည့်တော့မှာလဲစဉ်းစားမြင့်နဲ့ခောက်တယ်အိတ္တမစ္စရိယတော့ဘလောက်ကြောက်ဆရာကောင်းလာဘမစ္စရိယတာဝကမစ္စရိယအာဝါတမစ္စရိယဓမ္မမစ္စရိယမစ္စရိယလည်းတကြောက်ဆရာကောင်းငါတကငါထက်သူ့ကိုကြည်ညိုသွားမှာကိုစိုးရိမ်လာတာလို့
ตาวกะมิสริยะตุสิยောက်เนี่ยละละตุเนี่ยสิยောက်ตามมาโกตุตุน่ะเหมียวลาปามิสริยะตุนี่ได้เนี่ยโกဒီကုတော့အများလားလာနေတော့မလားဆိုစိုးရိမ်နေတာကိုအာဝါတအမစ္စရိယကိုတိတယ်လို့သူများတိသွားမှာကိုစိုးရိမ်တာကိုဓမ္မမစ္စရိယမစ္စရိယတစ်ချက်ဆရာကောင်းတယ်အလုံးမတန်ချက်ဆရာကောင်းတယ်တတိထားတင်နိုင်တိရှာလွယ်တိအပြောလွယ်ဒါကြောင့်ပါပတမင်းဓမ္မတိမနောပုတုစဉ်ကမကောင်းမှောက်မှာပဲဝိလောติเปียวล่ะเวตุนยาอาจารย์มโหฏาหุฏาวิบัญญามละปุคคยามละไตคยามละเสลยามละวิกระณชะยามละติล่วยเลยเอ้อน่ะดิติจับซะก่อนท่านเนี่ยมะเนี่ยจะเราก็ละบาได้กว่าผู้เจ้าตะกะเอ๊ะชินเนี่ยพออาการรู้เสร็จแล้วเนี่ยละตะอาการเนี่ยอาการนี่นะกระเนี่ยละโตหน่ะเอ๊ะตีล่ะบ่อ๋องะกูรอยนั่นลงเงินมานี่ล่ะยะล่ะตะกาก็ติเด้ตะกาก็ติเด้ถ้าเจ้านี่ดิรู้สึกว่าก็มึงพุ่นนี่ต้องมันกินน่ะก็ดิโหอารมณ์อ่ะปุถุชนนี่จิ๋วป่ะเนาะปุถุชนนี่สรแล้วกูจีญูตุปกปุถุเตียวเนี่ยอาจารย์อาจารย์ก็ปกปุถุเตียวชื่อมาซินซินจริงๆนี่เนี่ยပြောมิสมมิจาล่ะสิไม่รู้ไอ้ไม่ပြောด่าก้าวสมကိုကြည့်နေတဲ့နှလုံးသားစိတ်လေးကိုကိုနှလုံးသားထဲမှာပဲထားပါရှင်းမရှင်းလားဘာဖြစ်လို့လဲဆိုတာပုတုစင်ကမခံစားနိုင်ကြဘူးပုတုစင်ကိုပုတုစင်လို့လည်းမြင်ပေးကြတာတင်ငန်းဘုဘရာလူရှိရှိမရှိရှိစင်ရတာလေးခြံနာတာလေးအတာပြူတာတာမဲ့တာတဏ္ဍာဘာသာလူမျိုးမခွဲခြားနဲ့ပုတုစင်ကပုတုစင်ပဲရှင်းမရှင်းလားအော် तू ကဘုန်းကြီးမို့ तू ကတော့ဖတ်တိလာမလို့ตุการาติบิติกาตระมะโลตุการาสามะตะละตุการาสาตะละยูเอมะนี่แหละปุถุเสยาปุถุเสยปุถุเสยตันตะมาปุถุเสยไส้แป้ป่อเมอริยะสุปอนานุตาเมปริฐาชื่อมะชื่อนะพอมาจีนกรงอ่ะลีซาแก่ล่ะจีโยแก่ล่ะอะกุผิดผิดไปจีซาลอกะดันสุตาเวอณีไดบะลอกแก่กองกองကြတဲ့မလို့လေခိရရုခောပမာအစီရှိတဲ့တစ်ပင်တစ်ပင်မှာအစီရှိတယ်ဆိုဒီတိုင်းနေတော့အစီရှိတယ်မထင်ရဘူးချွန်နဲ့တက်တဲ့အရာလေးနဲ့တွေးလိုက်တဲ့အခါကျတော့ဘာတွေထွက်လာဒီတိုင်းနဲ့အတွင်တရာအပြည့်အနေတိုင်းကောင်းတော့တော်တော်လေးကြည့်ကြည့်ကြကောင်းတယ်လို့ထင်ရပေမဲ့တကယ်တမ်းလောကဓာတ်နဲ့တွေးကြည့်အခုတွေးလိုက်တယ်လေလက်လာပါနဲ့တွေးကြည့်လိုက်တယ်လေအတွင်တရာတဏ္ဍာနဲ့ကြူတာနဲ့တွေးလိုက်ပြီခန္ဓာရင်ရှိသေးလားရှိပါဘူးအစီရိထွက်လာလောဘအစီဒေါသအစီမောဟအစီမာနအစီအိတ်တမစီယအစီဘလောက်ပူလောင်လိုက်မလဲတွေးကြည့်ဘလောက်ပူလောင်လိုက်မလဲတွေးကြည့်ဟင်သူများကိုမစင်နဲ့တွေးစီခြင်းလို့မစင်တော့နဲ့ကောက်ပေါက်မယ်ဆိုရင်အဲ့ဒီမစင်ကိုဘယ်သူရင်ကင်ရဘာဖြစ်သူများကိုမကောင်းချောင်းပြောရမယ်ဆိုရင်အဲ့ဒီမကောင်းကြောင်းကိုအရင်ဆုံးတွေးရတာဘုရားတော်ဘုရားအဲ့ဒီမကောင်းကြောင်းတွေတွေးရတဲ့ပူလောင်တဲ့တံကိုဘုသူရင်ခံရတယ်နားလည်ချက်စမ်းပါသဘောပေါက်ချက်စမ်းပါတိချက်စမ်းပါတရားတွေနာပြီးတော့မရိုင်းလိုက်တာကလည်းနှစ်ပြားမတန်ဘူးဆဲလိုက်တာဆိုလိုက်တာတံဝေကညံဆိုတာထမရဲ့ထမရဲ့ဟိုခွေးရတာတောင်ပြောင်းတယ်ဘာတံဝေကတတ်တလုံးမတည်တော့မယ်အတိုင်းနဲ့ပြောကြဆိုကြဝိပန်ကြပုခတ်ကြတိုက်ခတ်ကြအော်ကြဟိကြရီကြမောကြဆဲကြဆိုကြဒီလိဝါလာသူကြီးချက်ဆက်ကောင်းလိုက်တာမတည်တော့မယ်အတိုင်းနဲ့တံဝေကဘာမှမရှိတော့ဘူးတော်တော်မကြီးရှင်များရဲ့ဘသူအာသာမှုကိုဖျက်ခင်ဗျာလေးထားပါထားတော့ပြန်မလို့အိတ်တယ်မောရှင်ရတဲ့ဆုံးကမယ်နော်ပြဆုံးကရှင်မြာဟိုလေဟိုတော့အာဂမုဟိုပြသူလည်းကြွမှာဟိုအဲ့တော့ရှင်မြာဟိုရှင်မြာဟိုလေဟိုဒီပြောကလည်းဝိတရားရှိတယ်မလားဖေရရှင်မြာလည်းအချောင်းမလို့ရှင်မြာလည်းဝိတရားရှိတယ်လေအဲ့တော့ဘာပြောပြောပြပြီးတော့ရှင်မြာတပိတ်တဲ့ဆုံးလေးလောင်းလိုက်မယ်အချောင်းရလို့ရှိရင်ဆုံးလေးကပ်ပြလိုက်ပါဗျာသူလည်းပြန်ကြွမှာပဲဖေရတကယ်ထက်ဗျာထက်ထက်ဟိုကထက်ပြလိုက်ပြီနော်
ဆိုင်ဆိုင်ဆိုင်နဲ့အတပိတ်လေးပတ်တယ်ပုတုဇဉ်စိတ်ဘလောက်ကြောက်เสียကောင်းနေမှာကိုလက်မလူရဘူးနော်ကိုလက်ပေးရတာမဟုတ်ဘူးနော်ဂျားကနေပြီးတော့စိတ်ထားဘလောက်ကြောက်เสียကောင်းနေမှာအင်းကျင်းနေตั้วจี้หมองจี้มาเปลี่ยนไม่ผิดอจิตป่ะไม่ช่วยรู้กว่าตนผิดดิตนผิดดิมึงชอบเสียกองเลยนะหึดูเรียกใส่นี่สิครับกูเล่นไม่ซ่าไม่ซ่าอย่าไม่ตอกอย่ากูเล่นไม่รู้อย่าไม่ตันอย่าเว้ยเนี่ยตูเนี่ยตุ๊ดากูเลยกังกวยเป็ดติวีปันตกขะดิพ่อนี่อลกพ่อนี่ลุงนี่แหละมันติดอาชามาเนาะติดจอกเสียก่อนน่ะดาริซาดีใต้นี่มาล่ะอจุไปมาอจุไปมาครับอจุไปมาพอตมไล่นะช่างเปลี่ยนยอกไปแล้วคราวนี้ช่างเนี่ยก็คนนายแล้วสุดแล้วคนนายอื้อไอ้เหลือตู้สองนี่อ่ะไปท่าสิท่าอยู่ชินนายตู้อื้อโตน่ะคนนายตู้อื้อกระดิ่งท่าได้มั้ยนี่มันขนาดนี้ตะกาก็ต้องต้นไล่ถ้าจะไม่ใช่หรอกชินเนี่ยจะจั่วไอ้เหี้ยมาฮะงามมาบีงามตุลาบาลีก็เป็นมามีบีงามสาระมีบีงามเป็นมามีบีเสียไปแล้วต้องมาแล้วพะยาบะรู้ไปต้องมาเลยกันง่าเหี่ยวไปตูเป็นมาสอกาไล่แต่เสียไปนี่ก็ตามมาปกติหมดยะหานะยามเอาถ้าจ๋ากูไม่จีญูจีนี่ว่ะไม่เปลี่ยนหน้านี่ว่ะสิแม้ตั้งมามาเลยปุตุเสปุตุเสเนี่ยกระดาษเตยอ่ะกูเนี่ยตบอดาตุญีเลยโพตุดอกยามน่ะพี่อ่ะไม่จีญูตัดกูเนี่ยสิทธิ์นี่สิทธิ์ตาตบอดาเนี่ยไม่ตุญีดอกรู้สวยเองไอ้ยามน่ะดิโพตุดอกลับตองต้องไม่จ๋ากูก็ไล่คุณแน่นรงนาจิยัดปิญญ์ตุ่นไหนดอกตุ่ปงปงตุ่ปงปงตุ่ปงปงคุณแน่นรงนาจิมาใกล้ลาบีตระละกะกระตองละกะปะปงนี่กุลละกุลละวิบามละไต่ไข่ละปิ่นมามละฮันซองเนสวะขนาดไปยังฮันซองเนสวะขนาดไปยังติดจับเสียก้องนี่ติดล่วยเลยวันนั้นมาติดล่วยจ้าแต่จังยังต่างงานยันนำยันต้องมาอันนั้นต้องอันนั้นต้องงาบะขึ้นบนยี่เสวันเนี่ยปัตตไลจุดตัวเขาเนี่ยอันนี้ตีท่าจ้าวะนึกไม่จุยังละสิเนี่ยนึกไม่ลงจ้าละจะจุยนึกไม่ยังนึกไม่ยังนึกไม่ยังใช่ไหมใช่ไหมไอ้ที่ผมว่าตุ๊จูซ่าชาวะขันนั้นเนี่ยวิบัติเนี่ยอัดตุ๊ดเลยพิพิจติเนี่ยถ้าเห็นแม่ตัวเขาเนี่ยอริยามันคิดถูกตาเปิ่นเลยอริยาโสดาเตระกันตุตุเปียวตุลงละไอ้ไอ้กิเลสตาวะกามวิเยจ้ะดายสิไอ้พวกมาเตละติยองเยจ้ะงเยพวกก็ล่มหยอกปิระกะจ้ะทุกขกรณะญัสสะเปยาเล็ดถะมาตาวิติอลมตันจวนวันชันละมิเกวันจ้ะปฏิปันนิคะมวยล่ะตะเทดานี่มวยล่ะพี่น้องปฏิดานี่ไปชั้นน่ะล่ะเว้ยมีป่ะเบลุอณีนี่น่ะมาถ้วยลงอ่ะอณีนี่ถ้วยมาจายเองก๊อกๆเลยตุ้ยแห่งขันธ์กูกูตันยาตันยีย้ายเนี่ยปัดเนี่ยขันธ์ก๊อกเลยบลุมาฉ่อเนี่ยบลุมาฉ่อเนี่ยแล้วก็มีป่ะเนี่ยฉิบงตะบันจ่าแล้วอณีถ้วยนี่ดิตุ๊กพี่ก็มาเปลี่ยนอ่ะป่ะญิงอีเปียวชันดาเนาะอาจิบาอะวุมาวะเกลุไม่เอากันดีแม้กูรอตะบี้ดอตะกาตู่เดตึงงั้นโววุ่นนี่นะซากูรอจีตึงลงนี่ล่ะกันนะเนี่ยอู้แม้ลูกเปียวแก่เวสีปีดาที่ไดซาปาวินเจมาติดตนาเสียก้าวมาเลยสุดะไม่เป็ดไม่สนในดิอัญญาที่ตุยมาบ่เนาะอลกาไม่เข้าอลุลุผิดตาหมด
ปฏิฐาဒီကနေ့တနာเสียအကောင်းဆုံးဆိုတဲ့လူကတနေ့အဲ့ဒီနေရာငါရောက်နေတယ်ဆိုရတာကိုပြောတာကိုဆိုတာကိုဝေမန်းတာကိုပုတ်ကတ်တာကိုသုံးတက်တာကိုကက်ခတ်တယ်ကိုပုတ်သူစင်တခြားဘာတွေပြောဘာတွေဆိုဘာတွေလုပ်နေတယ်လဲဆိုတာကအတိတ်မမေ့သေးတဲ့လူဆိုကိုကြည့်တယ်ရှင်းမရှင်းအဲ့ဒီအကျွေးတွေခန္ဓာညာရောက်ဝိပဿနာအထုမှာလေသာတံယောဂီတို့မှာအရိယပဝါတံတရနဲ့ပိစာဏမြတ်ကံကြီး၅ပါးကျွန်းထားတဲ့ပုဂ္ဂိုလ်များဒီပြိတ္တတွေမှာပါသလားပါပါဘုရားမဖြစ်ရင်ပါပါမယ်ပါသလားပါပါဘုရားမပါရင်ကျိုးသာခင်မင်းကြီး၁၀ပါးကိုပြင်းနာထားတဲ့ပုဂ္ဂိုလ်ဒီပြိတ္တတွေမှာပါသလားပါပါဘုရားမပါရင်ခန္ဓာဉာဏ်ရအောင်လုပ်တဏ္ဍကာယတမီးစီဝါရေလူမှုရေးကြောင့်ဖြစ်ထားတဲ့အာဟုတုကျွေးတွေကိုဝိပဿနာကအကုန်ချိန်ဖြတ်ပေးလိုက်တယ်ဘောတိရာစာကုမာရာပုတ်မှာတေချာဟောတာလေဒါကြောင့်ယောဂီတို့ဘုန်းကြီးတို့မှာအာကုစရာဆိုလို့ခဲ့ဒီဝိပဿနာတရားတစ်မျိုးပဲရှိပါတယ်ရှင်းလားရှင်းပါယောဂီတို့လွတ်ထားတဲ့အာကုတုကံကြီးကိုသမ္မံဒါနတိလသမထကုတုလောက်နဲ့ကာကွယ်လို့မရဘူးပယ်တတ်လို့မရအဲ့ဒီအာကုတုကိုပယ်တတ်နိုင်မှာပါတော့ဉာဏ်ဝိပဿနာဉာဏ်ဘာဉာဏ်လဲဝိပဿနာဉာဏ်ပြည့်ကျင့်ဆုတောင်းနေရမှာဒါနတိတာသမထလုပ်နိုင်ရမလားမရဘူးမရဘူးခန္ဓာပေါ်ပါရအောင်လားမရဘူးပမာကြီးတသိန်းနဲ့ကလေးပါချမ်းသာတာလေးနေပါပါအတသိန်းနဲ့ကလေးပါပေါ်မှာပြင်ပေးလိုက်ဘူးခုတ်ပြန်လန်းလာငိုတာဘလို့မချော့မရချော့မမရဘူးကျွန်တော်မောလို့မိပါလိုက်တာအသာလေးကြီးလူရင်းလည်ရင်လူရင်းလည်ရင်နဲ့ညီကြီးပေါ်ချမ်းနေမှာပါไอ้เปียวขอขอดีแม่กูเหรอตะบี้รอตะกาตู่แต่กระเดเน่ไอ้หนูน่ะซากูรอจีเมียจีบ่ไอ้ตากะมาเมียอ้อมแม่ลูกပြောแก่เลยวัสีเบดาทีไรซาပြောแก่ตรงน่ะบาวะเน่บาวะก้าวเน่คิริตาวะเน่ธรรมะวะคิริตากะญินวันจากัมมาวะเลาะပန်းလိုက်တော့ဉာဏ်ကြောင့်ဟင်ဉာဏ်ကြောင့်လုံးမှာတော့ဖြစ်စဉ်ကြောင့်ဖြစ်မှာလားဉာဏ်ဆင်းရဲကြောင့်ဖြစ်မှာလားဆင်းရဲကြောင့်ဖြစ်ပါချမ်းသာကြောင့်ဖြစ်မလားဆင်းရဲကြောင့်ဖြစ်မှာလားဆင်းရဲကြောင့်ဉာဏ်ကြောင့်လုံးမှာတော့ဆင်းရဲကြောင့်ဖြစ်ပြီပေါ့ရှင်းပါရှင်းပါတယ်ဒီကြောက်ရကောင်းတဲ့ယောဂီတို့ရဲ့တိတ်နားလဲစဉ်းစားပဲတိတ်တိစဉ်းစားပဲခိတ်ကတ်စဉ်းစားပဲပြီးတော့ကုကုကုလည်းတိတ်တနာစဉ်းစားနားလေစီခြင်းနဲ့တဘောပေါက်စီခြင်းနဲ့ဘာလို့မှလဲတိုက်ခိုင်းနေလဲဘာလို့မှလဲစိတ်သာဆိုတာဟောကြားပြချာတက္ကနာပြရလူပေါ်ကနောက်အနည်း50ဆိုအခုတရားနာနေတဲ့ပြိတ္တဖုန်ကြီးကစားဒီကဘာလောကတယောက်မှမချင်ဘူးနောက်အနည်း50ခုခုပါလို့နေရတာဘလောက်ပဲနေရမှာလို့20 30ပေါ့ပြချာတဲ့ဗာပြိမညာကိုကိုနေစချင်ရတာလေကိုကိုအပေရောက်လာလို့လုချင်ရတာလေတွေးကြည့်ဟုတ်ကောရလားဟုတ်ပါရဲ့ဗျာဒါကြောင့်မြင်ရတဲ့ဘဝလေးကခဏလေးပါရုပ်ရည်ရယ်တခဏပြရလူဘဝအနစ်ရှိအောင်ကြိုးစားကြပါတန်ဖိုးရှိအောင်ကြိုးစားပါတန်ဝေကဉာဏ်ကြိုးစားပါတန်ဝေကဉာဏ်ကိုပွားကြစားပါအနာကမျိုးသက်တိကလေးတွေရဲ့ခေါင်းဆောင်ကောင်းတွေဖြစ်အောင်ကြိုးစားကြစားပါတားရီတမီးတွေမွေးပြီးတော့တောက်လိုက်တဲ့အရက်တောက်လိုက်တဲ့စလိတ်ထိုးလိုက်တဲ့ချဲမဟုတ်ကဟုတ်ကအကုန်လုံးတိုင်းပြည်ကလည်းကောင်းစားတော့မလဲကုတ်တယ်လည်းကောင်းစားနိုင်ဘူးတိုင်းပြည်ကလည်းအကျိုးမပြုနိုင်ဘူးစဉ်းစားပါဘုန်းကြီးပြောတာလွန်သလားမှန်ပါဗျာဟုတ်လားဆရာတပည့်ပုံစံမျိုးနဲ့ဘုန်းကြီးဟောနေတာမဟုတ်ဘူးမိသားစုပုံစံမျိုးနဲ့ဟောနေတာရှင်းပါရှင်းရှင်းပါဗျာဒါကြောင့်မလို့ရင်ထဲပြစ်ပြစ်နာလို့ပြောတာရင်ထဲကလာတဲ့စကားလေအာလုံးတော့ပေါ့ရမှန်ပါဗျာမှတ်ကြည့်စမ်းတိတ်ကျောက်ဆရာကောင်းလာတော့ဟမ်ဒီမဲ့ကိုတပည့်တော်တကာတူတဲ့ဆုံးကိုစားနေမဲ့စားကိုတော်ကြီးမစင်စားတာကမှမြတ်အောင်မလို့ပြောလိုက်တဲ့ဝစီပေရဒီတိုင်းစားလို့မိခင်လူချူဘလို့မှတိုက်ကြည့်လို့မရဘာအစားမှကျွေးလို့မရသူ့ခန္ဓာကိုယ်ကထွက်တဲ့မစစ်တွတ်တူပြန်စားဟမ်တလုံးနဲ့အရွယ်က16နှစ်အရွယ်ဖပါကြီးဖြစ်နေပြီအဘကလည်းဝတ်ပြီးလို့မရဟမ်စားရလဲမစင်
ဒီကလေးရဲ့တည်င်းပတ်ဝန်းကျင်ကကြာပါလိမ့်ဒီအဖေဒီအမေဘယ်လိုမျက်နှာပြရလဲဒါနဲ့တူတူပြောတော့ဟာအိမ်မှာဆက်ထားလို့မဖြစ်ပါဘူးကွာတတိယပက္ကန္တကတက္ကရုံကြောင့်ကိုကိုမှပြင်ရွက်မယ်ဆိုတော့ကောင်းကြီးဘယ်လိုရစ်တယ်မှတ်တော့ကျင်းပြူထားပြီလားငုတ်တုတ်ထိုင်နေလေမင်းလောက်ခေါက်တာလည်းအပေါက်နှစ်ပေါက်ပါနေတဲ့အချက်ပါဆွဲစီလိုက်တတိယပက္ကန္တကတက္ကရုံနှစ်ယောက်ကကိုကတိပြီးတော့ပြည့်စုံထိုင်နေတော့မှခေါင်းလေးပဲပေါ်လာကြတာလေအဲ့ဒီမှာခါတဲ့ခေါင်းလေးပဲပေါ်လာစပင်းနဲ့ဆွဲနှုတ်တယ်လို့ရိုးရိုးဒါနဲ့ရေးတာမဟုတ်ဘူးစပင်းနဲ့ဆွဲနှုတ်အစိမ့်ရှိရဆိုတော့သူ့ညံပြင်းကနေပြင်းကနေမိဘနှစ်ပါးမကြည့်ရမကြည့်ရအဝေးရှောင်ပြေးနေရဒီမဲ့ကတော့တမိတော်တကာလှူတဲ့စတ္တာဒီခေါင်းကြီးတမန်နဲ့စံချနေမဲ့စာကိုရောကြီးစံပင်လို့အုံမခွက်နဲ့ဆွဲနှုတ်တာကမှမြတ်အုံမလို့ပြောခဲ့တဲ့ဝစီတေတာထိလိုက်စာတတိထားပါကိုကိုကလည်းမချိန်သေးကြပါနဲ့ချစ်သူများကိုကိုချိန်သေးပြန်တော့အပင်ဖြစ်ပြရစီစားသမျှအစိတ်ဖြစ်ပြရစီမွေးပြရစီနှုတ်ပြရစီမလွတ်ပါနဲ့ဘာဖြစ်လို့အဲ့လိုကြီးဇရိုက်ကြီးချမ်းနေကြတာတော့အမိမှချမ်းရဲ့တာသမီးကလူရန်သားတွေဖြစ်တယ်နော်ရှင်လို့ရှင်လားဒါကြောင့်မိဘကတာသမီးစိတ်မှာခဏခဏရံဖြစ်တဲ့မိဘအဲ့ဒီကလေးကိုပြန်ကြည့်လိုက်လူမွေးလူရောမပြောင်းတော့ဘူးနောက်ဆုံးဒီကလေးကအုံနောက်အမိဘရောင်သွားတာသူကလည်းကကြောက်ကြောက်ရှိရှိသွားတာမိဘတွေတိထားသမှာလားတာသမီးစိတ်မှာဒီနဲ့ဒီနဲ့ရံဖြစ်ခဏခဏစကားများဝန်တိုင်းချဲလို့ကြပါနဲ့ကလေးတွေကိုတနာကြသွားမှာအနာကမျိုးဆက်တွေကိုတီထောင်ပေးကြသွားမှာကိုကိုလည်းတနာကြသွားမှာအမကြီးစားပြင်းနဲ့ပြင်းနဲ့ဆွဲနှုတ်တာအဲ့ဒါသူ့ရဲ့နာမည်ကဇံပုကပါတယ်အဲ့ဒီပုဂ္ဂိုလ်ရဲ့နာမည်ကိုဘာခေါ်ရလဲဇံပုကတူချောက်ရအောင်နောက်ကျတော့ဟိုဆွမ်းသာကုန်းသားတွေကသူဘရောမလိုက်ဘူးအဲ့ဒီတတိတွေဝိုင်းမီဆွနဲ့မစင်ပြင်းနဲ့မှဘယ်သူမှမရှိတော့ဘူးဆွမ်းကလည်းဘာထွက်အောင်ဘယ်သူမှမရှိတော့ဘူးဆိုအဲ့ကြောင့်ကသူကအိမ်နာတဲ့ဦးမှာဘလို့ဘလောင်းစားချစ်စံဝကျွေးပါကျွေးဝကျွေးပါဗျာဘာချမ်းလို့မိဘရှိပါရက်ကနဲ့အဖေအမေမရှိတဲ့နဲ့တာသမီးဆိုတော့ဘူးဖြစ်ပါလေဒါပေမဲ့မိဘမဲ့ဆိုတာကြားလို့မရဘူးအလကားဖြစ်တာမဟုတ်ဘူးနော်အလကားဖြစ်တယ်မဟုတ်ဘူးလူဖြစ်ပါရက်ကနဲ့စွန့်အပေးကံယုတ်မိစ္ဆာတိတိအလကားဖြစ်တာမဟုတ်ဘူးအယားယားအကြောင်းကြောင့်ဗာဖြစ်တာအကြောင်းကြောင့်ဗာဖြစ်တာသူဖြစ်တာနောက်ဆုံးဒီတတိယပက္ကတကတက္ကနဒီပုဂ္ဂိုလ်ကြီးမစင်စားမှန်းသိတော့ကြောင်းတက်ကပြန်တော့ပြောတာနေ့နှုတ်ပြတော့အဲ့ဒီမှာတာဝတိမြို့သူမြို့သားလေးဒါလည်းအပေါ့အပအခင်းလေးတွားတယ်တော်တယ်မှာတွားနေနေကြတော့ဟန်ဆောင်ပန်ဆောင်နဲ့နေဘာဝုံးမှမဟုတ်ဘူးမနေဝါစတိုင်ကတော့ခမိမိပဲအဲ့ဒါအဝတ်ပပိတော့မဟုတ်တယ်အဝတ်ရှာတဲ့ဒုက္ခလောကဒေါသအမဲပုံဆောက်ပြောတာပြောတော့လူဆိုတာလေပုတ္တဇဉ်ဘလောက်အော်ဘလောက်ယူတော့ဘလောက်ပိန်တယ်လဲဘလောက်ထူတယ်လဲဆိုတော့အဲ့ဒီမစင်နေစားပြီးတော့ဘာဝမမှုပဲနဲ့ဝိကျွေတည်နေတဲ့အဲ့ဒီဇံပုကကြီးကိုလေထူသောအချင်းခေါင်းမာသောအချင်းချင်းတဲ့ပုဂ္ဂိုလ်ကြီးဆိုတော့မှယဟန္တာဆိုတော့မှကိုးွယ်လိုက်ကြတာလူပေါင်း၈ပေါင်းလောက်ရှိတယ်အဲဒီသံဃာကြီးကိုမစင်စားနေတဲ့သံဃာတုံးလုံးကြီးနေနေတဲ့သံဃာအမှန်တော့ဝိကျွေးတင်နေတာဘာတဲ့အဲ့ဒါကိုဝိကျွေးတင်နေတာကိုဝိကျွေးတင်တယ်လို့မမြင်မဲနဲ့ခေါင်းပါတဲ့အချင်းကိုချင်းနေတယ်လို့ယူဆပြီးတော့ကိုးကွယ်လိုက်ကြတာယဟနာတည်းတနည်းကြတော့မြတ်စွာဘုရားကငါဒီကနေ့ဘယ်သူများချက်တောင်းဝင်အောင်ချက်ရမလဲဘယ်သူများချက်တောင်းဝင်ငါချက်ရမလဲကြည့်လိုက်တော့ဇံဘုကရဲ့ပုံရိပ်ကမြတ်ဖရာရဲ့နှလုံးသားမှာဖြတ်ဆိုပုံရိပ်ကလေးပေါ်လာဟာအလိုဇံဘုကငါကသူ့ကိုချက်ရမှာသူ့မှာချက်နောက်နိုင်ခံနေလာလို့ဘုံတက်ရှိရလားအာရှိရှိရတော့ပါလေတူတည်
ကတ္တဝမြတ်စွာဘုရားလည်းကယုံနံကိုလည်းသူတည်ခဲ့အကြောင်းကျုပ်ကိုလည်းသူတည်ခဲ့ခန္ဓာဉာဏ်ရောက်ဝိပဿနာလည်းသူအားထုတ်ခဲ့ဖြစ်ပျက်လေးလည်းမြင်ခဲ့အဲ့ဒီအကြောင်းတရားသုံးချက်ရှိတော့မြတ်စွာဘုရားရှင်ကိုရမေကြီးကြွမယ်ဆုံးခံပြန်လာဆုံးပုံပေးတပိတ်ကလေးတွေနှစ်ထပ်သင်္ကန်းလေးတစ်ခုမှတည်းကြွမယ်ဆိုတော့အရှင်အာနန္ဒကအရှင်မြတ်ဘယ်ကြွမလို့ဤငါဇံဘုကစီသွားမယ်လို့အမလီရှင်များရေဘာဖြစ်လို့ညာဇံဘုကစီသွားမှာလဲဗျာဇံဘုကနေတဲ့နေရာကအာလုံတည်တဲ့အတိုင်းမစင်ပြင်းမစင်ဘုအရှင်များနဲ့မတူတော့မလျာပတ်လာပါဘူးခင်ဗျာအာနန္ဒာငါဘုရားရှင်ကိုတော်မြတ်ကြီးလောကနဲ့ပွင့်တော်မူလာတာကျွတ်တန်းဝင်ထိုက်တဲ့ပုဂ္ဂိုလ်ကိုငါဘုရားသစ္စာဉာဏ်တအလင်းမြတ်နဲ့ကယ်တင်ဖို့သစ္စာတရားဟောပေးဖို့အတိညာပေးဖို့ငါပြတ်စုံကိုယ်တော်မြတ်ပြွင့်တော်မူလာတာလောကအခါမှာအနတ္တကအနံဆုံးတာကိလေသာအနတ်အနံဆုံးတာမစင်ဆိုတာရေစီးလို့ပြတ်ပါလေကိလေသာတဏ္ဏရေစီးလို့ပြတ်နိုင်လို့မဲ့ရင်နဲ့စီးမှပြတ်နိုင်တာပါချစ်တာဖရာရဲ့ကရုဏာဖရာရဲ့မေတ္တာဖရာရဲ့စီရင်ဘလောက်ကြည်ညိုစရာကောင်းဘလောက်လေးစားစရာဘလောက်တန်ဖိုးထားစရာဒါပေမဲ့နားမထောင်ဖရာကိုတိမှမဖြစ်ဖရာစကားနားထောင်အောင်မတိဖရာကိုလေးစားအောင်ဖရာကတရားလေးအထုပ်ပြီးကဟိုးကိုရိုက်ကုတ်ကုတ်ဒီမှာမအောင်ကျောင်းဝဝရအောင်ဘာလို့မရှိဘူးမပြောတော့လေပြောပြီးတကယ်ဖရာစကားများနားထောင်ခဲ့လားမိသားစုကပြောနေတယ်နာထောင်ခဲ့တယ်နာထောင်ခဲ့တယ်လားရှေးရှောက်ဘယ်လိုစိတ်ကူးလဲမလေးငိုချင်လိုက်တာနော်ရှေးရှောက်ဘယ်လိုများစိတ်ကူးလဲလုပ်ပါနာထောင်ပါတော့ဟင်ထွေးကြည်ဖယားမိတ္တာကရုဏာဘလောက်ကြီးတယ်ချစ်တန်းဝင်ထိုက်တဲ့ပုဂ္ဂိုလ်ဆိုရင်မစင်တွင်းနဲ့ထိလိုက်ခေါ်ပါလေအတိမတ်ပြုချစမ်းပါဖရာရဲ့ကရုဏာကိုအတိမတ်ပြုချစမ်းပါဖရာရဲ့မေတ္တာဖရာရဲ့စေရနာကိုလေးစားတယ်ကုကုကုလည်းတနာတယ်ကုကုလည်းအပယ်လေးပါးကနေကဲ့တင်ခြင်းနဲ့ဆိုရင်တို့ခန္ဓာတော်ဘာရောက်လို့မလဲဖရာကကြောက်ပါလေကြောက်သလားအဲ့ဒါနဲ့သူကလည်းပဲသူ့လူပေါင်း၈000လောက်ကကိုယ်သူ့လူဖရာလုပ်တာလေဆရာကြီးလုပ်တယ်ဘာမျက်စောပြရလဲအေးဇံဘုကညနေကလည်း၆နာရီလောက်ဆိုတော့အေးဇံဘုကဘုလိုလဲကွာဆံကဩငါယန္တိကောရမပါကွာငါဖះပါလို့မပြောဘူးနော်ငါယန္တိကောရမပါဘာကိစ္စဟိုဟိုဟိုကွာဟိုငါလဲခီးသွားရင်းနဲ့လေဟိုခီးသွားလဲတော့ငါဒီနေရာလေးခဏလေးကရိညာတညတာနေလဲနားခုချင်လို့ငါနေလို့များရမလားမရဘူးဟိုမလုပ်ပါနဲ့ဆံကွာရေမင်းလဲရဟန်းမဟုတ်ဘူးလားဟုတ်တယ်ဒီပါကွာမင်းလဲရဟန်းငါလဲရဟန်းยะหันยะหันจิตตะกว่าคุณนี่กูชินชินแหมแม่นะดีนาลีนาเลยတော့แม่บาชี้ไก่ตาละกว่าแม่แม่ดาลีတော့ไม่คุยมาบ่กว่าแม่แหละงัดดีนาลีขณะนี้มีเนี่ยนี่ล่ะแล้วหมดกว่าแม่เนี่ยนี่จะแล้วนี่ไปพอนี่ล่ะนี่ไล่ได้กันแล้วพญาศิงโกรเมธีตั่วละนโกระกะโมริกายัวชะမစင်အစိုးရကအချောက်တော့ရင်းနဲ့ညှောချပြီးတော့နတ်တွေကနတ်ပန်းမိုးတွေရွာချတတော်လုံးမွေးကြတယ်ဇံဘုကာယဘုရင်အမိုက်ငါအချင်းကောင်းလို့နတ်တွေကတော့နတ်ပန်းမိုးရွာချပေးရတယ်သူကအမှတ်ဝင်ယူလားအမှတ်ဝင်ယူလားဒါနဲ့ဘုရားရှင်ကတော့ပြတရင်သုံးတာပေါ့တရင်သုံးတယ်ဟိုခိုးလူကလည်းကြည့်တယ်မလားဇံဘုကကလူကြီးတိတ်မှမစင်ထဆားလीအဲ့ဒါညကိုနိုင်ကျဆနာလည်းလူကြီးတိတ်ပြီဆိုတော့ကောင်းကင်ကလည်းဝင်ကြီးလက်ဝင်ကြီးလေးခုရောက်လောကပါလာဆောင်နမင်းကြီးလေးရောက်ဖယားရှင်ကိုရမကြီးလာဦးဖူးကြဖယားတရားကြီးကသံဃာကကမစင်ထားစားမယ်လို့ရင်အဲ့ဒီဝင်ကြီးပေါ်လာတဲ့အခါကျလုံးထိုင်နေတယ်ခါနဲ့ဟိုကပြန်သွားတရားဟုတ်ဘူးဒီကတော့ရှင်းတော့ပါမစင်ထားစားမယ်ပြန်နေတော့ဝဝဝဝကြီးနဲ့ပေါ့လားပြန်ထိုင်ပါလိုက်ပါလိုက်ဟာ
တရားမင်းကြီးဖြစ်မြတ်စွာဘုရားစီတရားကြော်နေလားပြီးတော့ထွက်သွားဟင်ညလည်း12နာရီကျော်ပါဘူးဘိုက်ကလည်းစားလာတာတနင်္လာဖြိုးလို့ရှင်းလောက်ပါဘူးဟင်မစလုံးနဲ့ဆင်းတော့မတ်တန်တခါရဝုန်းဝုန်းကြီးလည်းပေါ့ဟာလို့လည်းမပါလိုက်ဘူးမဟုတ်တော့ပြန်ထောင်ရဓမ္မမင်းကြီးဖျားရှင်ကိုလည်းသူစီတရားလာတာဖျားတရားဒီမခံနိုင်တော့နနက3နာရီလောက်ထိုးတညာလည်းဘာမှလည်းမစားဘူးရိုင်းကြီးကတော့မောသံဘုကတနေချင်းကြီးပြောပါဘုရားဘာဖြစ်ကြောင်တညာတို့တဝင်းဝင်းနဲ့ဘာတွေမှတ်လို့မရဘူးဆွတ်ချက်ခတ်လာတယ်တမာရီပြက်အလုတ်ကမလုံရသံဘုကမင်းကဘာများလို့ဆိုဘိုးကိုကျင်းနေကပေါ့ဇံကမင်းလူတွေကိုလိန်လို့ရတယ်ညာမင်းလူတွေကိုညာလို့ရချင်ရမယ်ဟေးဇံကမင်းငါဖျားကိုလာညာလို့စိတ်ကူမင်းငါဖျားကိုညာလို့စိတ်ကူဘယ်နဲ့ကွာမင်းအတိတ်ရဲ့ဝိကျွေးရဲ့ချာဟမ်အတိတ်ကအရိယာသူတော်ကောင်းတွေမင်းပြစ်မှားခဲ့လို့အခုမင်းအဝယ်လက်မဝဲရဘူးမင်းအဝယ်လက်မဝဲရဘူးအဲ့ဒါကမှန်ရစ်နေတယ်မတိတဲ့ငါပိန်းတွေကတော့လူပိန်းတွေကတော့မင်းကိုယဟန္တာဆိုတော့ကိုးကွယ်ခြင်းကိုးကွယ်မယ်ဟေးစံဘုကမင်းအဝယ်မဝဲရမင်းဝိတ်ခြင်းနဲ့မင်းကွာမင်းပါလေလူတွေကိုလေစားပလိပါစားပလိမင်းမစင်နေနေ့တိုင်းစားနေတာစံဘုကငါမသိဘူးမင်းထင်တယ်မင်းဘာဖြစ်လို့အတိတ်ကလည်းမကောင်းဘူးအခုလည်းကောင်းအောင်နေပါလားအခုလည်းမကောင်းဘူးဟင်စင်ရည်လေးတန်ဝေကမရတဲ့အတွက်မင်းပို့ဆိုးနေကြပါဆံလူကမင်းလူတွေကလည်းလိန်လို့ညာလို့ငါဖျားမင်းလိန်လို့ညာလို့စိတ်ကူမင်းစမေလည်းမင်းကြည့်ချွတ်ကပ်ထားတယ်ဟမ်ယဟန္တာအရှင်မြတ်ကြီးကိုမင်းပြမစော်ရတဲ့ကံကြမင်းအမကနဲ့ဆွမ်းလုခါနဲ့မင်းစမေမင်းမတည်ဘူးလားမင်းဒီကနေ့ဒီမင်းမကောင်းတာလုပ်နေဥမာလားဆံလူကမင်းကြည့်စမ်းပါဦးကြည့်စမ်းပါဦးမင်းပြည်ကလည်းချမ်းသာတယ်မင်းပြည်ကလည်းချမ်းသာမင်းတာဝတ်ဝတ်လို့ရမင်းဘာမှလည်းအဝတ်မရဘူးမင်းကောင်းကောင်းလည်းမနေရဘူးကောင်းကောင်းလည်းမအိပ်ရကောင်းကောင်းလည်းမစားဘူးမိုးရွာအဆုလေးခုအချောက်နဲ့မင်းတော်တဲ့ကမစင်မုံချားနဲ့လာနေတာဝိကျွေကြီးกว่าမင်းဘာအကျင့်တူတူဖခင်အဲ့လိုလဲပြောလို့ပြလိုက်တော့တခါလဲတိုင်းဆိုတတိလေးတိုင်းဆိုဝင်ချလာတာတတိလေးကထိုင်လဲထိုင်လိုက်ဆိုဘာအဝတ်မမမဝတ်တာဘူးအဲ့တော့မျက်စွာပြားကတဲမိုင်ကြီးပြစ်ပြီးအဲ့ဒီမှာတင်မလေးပြပြီးတော့မှတင်မလေးတက်ပြီးတော့မှအရှင်မြတ်တပိတော့အပါကြီးပါလာပါဘုရားတပိတော့အမကြီးပါလာပါဘုရားတပိတော့ဘဝငြင်းအချင်းလာပါဘုရားတပိတော့ကိုကဲတင်တော့မှာပါဘုရားတပိတော့ကိုဓမ္မရေးအမြတ်ကြီးတိုက်ကျွေးတော့မှာပါဘုရားအဲ့ဒါလို့သူ့ရဲ့မာနကိုဒီလိုချိုးပြီးတော့မှမှတ်တာတရားတို့တရားမြတ်လူရှင်မြတ်ပုဂ္ဂိုလ်တော်ဝီကမြတ်အရေကတာမာနရီလျှော့ချမှာတရားသူတရားမြတ်ရမယ်ဆိုတာဒီနေရာမှာတတိတာရကထားတယ်လားအားလုံးကဘာပါလဲမန်နေခံနေအနေနဲ့ကတော့သူတော်ကောင်းတို့ပုံမလို့တရားသူတရားမြတ်ရစာကြောင်းမရှိဘူးတော်ဝီကမြတ်မပါရင်တရားမရှာနိုင်60တိကောင်းလို့ပြောနေတာရှင်းပါရှင်းသဘောကျရဲ့လားအဲ့ဒီမှာမြတ်စွာဘုရားကခန္ဓာပေါ်ပါရအောင်ဟောဉာဏ်ရအောင်ဟောအဲ့တော့ဇံဘုကကြီးမှလည်းခန္ဓာမနပါဒီသူယောဂီဒီမှလည်းခန္ဓာမနပါဒီခန္ဓာငါးပါးအခြေကျတဲ့တော့ဘာနဲ့ပါခန္ဓာမှန်လို့ရှိရင်နာတော်ရင်ကြိုက်ကလေးပေါ်လာတယ်ပေါ်လာတယ်ဘာလို့ခံရလဲနှိစ္စခံရဒီနှိစ္စခံရတဲ့ခန္ဓာကြီးကဘာသက်စာဟမ်နှိစ္စပြန်ပြီးလို့တိနေတဲ့ဉာဏ်ကလေးကမဂ္ဂသက်စာဘယ်သူလဲနှိစ္စခံရတာခန္ဓာခန္ဓာလို့တိကြတဲ့ကယောဂီလို့ရဲ့မတိတဲ့အဝိဇ္ဇာလည်းချက်ဟုတ်ဘုံဘဝလိုချင်တဲ့တဏှာလည်းချုပ်ဆွဲလန်းတဲ့ဥပါဒဏ်လည်းချုပ်အဝိဇ္ဇာတဏှာချုပ်တယ်ကဘာဝတ်တည်ရလဲကိလေသာရောကိလေသာဝမတည်ပါနောက်ဘဝခန္ဓာရာကြောင့်ကံနေလွတ်ပါအောင်မလားအဲနောက်ဘဝခန္ဓာရာကြောင့်ကံနေချုပ်တယ်ဆိုတာကဘာဝတ်တည်ရလဲကမ္မဝကိလေသာဝနဲ့ကမ္မဝတည်တယ်ဆိုတာကဘာသစ္စာတည်ရလဲသမုဒယသစ္စာဆိုခန္ဓာပေါ်ပါရောက်လို့ဒီဒီတကြယုတ်တဲ့ဘုရားကနာကိုယ်တော့ဒေါသပေါ်လာတယ်ဒေါသငါကပါလိုက်မလဲညံလိုက်လိုက်လောဘလေးပေါ်လာရင်လောဘနောက်ကညံလိုက်တာဣတ္တမစ္စရိယပေါ်လာရင်လည်းနောက်ကပါလိုက်မလဲညံလိုက်သူများပေါ်မတော်မတရားပြောချင်တဲ့စိတ်လေးပေါ်လာတိုင်းပေါ်လာတယ်အော်ဒါမတော်မတရားပြောချင်တဲ့စိတ်လေးပါလား
မတော်မတရားပြောတင်တဲ့စိတ်လေးပါလားနောက်ကဉာဏ်ကလေးနဲ့လိုက်လိုက်စီမတော်မတရားပြောတင်တဲ့စိတ်လေးကအပြဲရှုလိုက်တဲ့ဉာဏ်ကမဲဖြစ်ပြီးပြက်တဲ့ဖြစ်ပြက်ကပါသက်္စာဒုက္ခသက်္စာပြီးတဲ့ဉာဏ်ကအဲ့ဒီလိုပြီးလိုက်တဲ့အခါကျတော့ကာယကံဝစီကံချမ်းချမ်းတန်းတန်းနေမြောက်ဦးမလားမြောက်ပါဘူးခန္ဓာတော့ဘာရောက်သွားလို့ဒါကြောင့်တရားကဥမမာဘူးပြတ်တာပါလေတရားကဥမမာဘူးခန္ဓာပေါ်ညာရလို့အတိလေးဥသွားရင်မမာတော့ဘူးလို့ဒါတော့ပြောတာနော်ပြတ်တရားကဥမမာဘူးတရားမဥအမာကြီးလေတရားမဥရဲ့အမာကြီးအမာကြီးကျွလို့မိကြတယ်ကိုတဏ္ဏပေါ်လာတဲ့ကိလေသာကိုကိလေသာမှတိလို့လားမတိလို့လားမတိတော့တရားကမဥတော့ဘူးလေတရားမဥတော့အမာကြီးကကျွလို့မိတာပေါ့ဒါကြောင့်တရားမဥအမာကြီးတရားကိုမမာဘူးရှင်းလားရှင်းလားအဲ့ဒါကိလေသာစိတ်လေးတွေပေါ်လာတယ်ပေါ်လာတယ်နောက်ကပါလိုက်ရမလဲညာလိုက်ရမယ်ဒါကြောင့်မလို့ပေါ်လာတဲ့ကိလေသာစိတ်လေးကဖြစ်လဲပြပြလဲပြဖြစ်ပြကပါသက်စာဘုရားကတိတဲ့ညာကအသေးသားတဲ့ကိလေသာဝကံမဝတ္တေကသမုဒိယကသမုဒိယသစ္စာမှာပြတော့နောင်ဝိပါကဝတ်ရစရာလဲဦးမလားဟုတ်နောင်ဝိပါကဝတ်လေးအွက်တို့ရဲ့ချုပ်ရငင်းရသိညာကနိရောဓသစ္စာသစ္စာဘယ်နှချက်သစ္စာဘယ်နှချက်အဲ့ဒီမှာသံဃာကြီးကနာတာတရားနာဉာဏ်နာခန္ဓာလေးဒါကြောင့်ယောဂီတို့လည်းချင်းစပ်ပါလေဒေါသစိတ်လေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီလို့ဆုံးကြလိုက်ဟုတ်ပြီနော်လောဘစိတ်လေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီသူနောက်မတော်မတရားပြောချင်တဲ့စိတ်လေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီဟုတ်လားနော်ဘယ်စိတ်လေးဘယ်ကိလေသာလေးပေါ်လာဘယ်လိုဆုံးကြလိုက်မလဲနှိမ့်ဆက်ပြန်ပြီဘယ်သူလဲနှိမ့်ဆက်ခံရတာခန္ဓာဒါကြောင့်နှိမ့်ဆက်ခံရတဲ့ခန္ဓာကြီးကမာတ္တစာနှိမ့်ဆက်ပြန်ပြီတိတဉ္စကဘာသာစာအလုပ်တိလိုက်တော့ချမ်းတက်မဲ့ကာယကံဝစီကံနေလာအောင်မလားဟောချမ်းတက်တဲ့ကာယကံဝစီကံအကုသို့အမှုတွေမကျွလွန်တော့ဘူးဆိုတာဘာသက်စာတည်သွားတယ်သမုဒိယသက်စာဟောသမုဒိယသက်စာကိလေသာဝကာမဝမချုပ်ပေါ့အနာကဝိပါကဝခန္ဓာဒုက္ခကြီးရစရာလည်းအောင်မလားဟောအနာကဝိပါကဝခန္ဓာဒုက္ခတို့ရဲ့ချုပ်ရညင်ရတင်ရတာဒီတော့ကသက်စာသစ္စာဘယ်နဲ့ချဲ့ခင်ဗျဒုက္ခတော်ကောင်းนี่ဘယ်ဘာသာဝင်လဲဘုရားဘာသာဝင်ဆိုဘုသူလမ်းစင်လိုက်ရဘုသူအစိုးမကိုနားထောင်ရဟာဖယားရှင်ရဲ့အစိုးမကိုဩဝါဒလို့ခေါ်တယ်ဖယားရှင်ရဲ့အစိုးမဘာလဲဩဝါဒဒါကြောင့်ဘုတော်ဝါဒကျင့်သုံးကြလို့ပြောတာပြောပါတယ်လေဘုတော်ဝါဒကျင့်သုံးကြဖယားစကားလိုက်နာပွားလို့ရှိရင်တော့ဒုအားလို့ဝတ်သုံးပါးကလွမြောက်နိုင်မှာမဟုတ်ဒီကနေ့ကျွလုံနေတဲ့အပုဒ်ကိုကျေလို့အနာကခန္ဓာနဲ့ကျွမဆရာအပုဒ်ကလေးကဉာဏ်နဲ့ဖြတ်နိုင်အောင်ကြိုးစားမယ့်ပွားများအတုကြီးကြပါလို့တိုက်တွန်းရင်းနဲ့နိုင်တတော်ကိုကြော်သွားလို့တော်ကြဦးစို့ဗျာဆရာတော်ရှိခိုးမြတ်ဒီနေ့ညမှာဆရာတော်ရှိခိုးမြတ်ဟောဖို့ညွှန်ကြားသူတွေပြတာဆုံးမှာတော့ဘုသောဘုသောဝါဒကျင့်သုံးကြဆိုတဲ့တရားတော်ကိုတရားတော်ကိုလည်းနာယူမှတ်သားရတယ်အမှန်တန်အားရကျင့်တတ်မှုရှိတော်မူပါလေဗျာတို့ပါတော့ဗျာတရားတော်ကိုကျင့်ရှိနေသေးတော့စီစဉ်များဆောင်ရွက်ကပြုပါရဗျာတပည့်တော်ဒုတိယလေးစားစွာဖြင့်ခြေဆုံးဥဒ္ဒိုက်ပြတ်ခါပါလေဆရာတော်ရှိခိုးမြတ်ဗျာဟောမြတ်ယနေ့ဆိုရင်ဆရာတော်များရဲ့သာသနာ့ကျုပ်ပြုလုပ်ငန်းများနဲ့အမှုတင်များနဲ့တေဝရွက်ဆောင်နိုင်ရန်ဆိုပြီးတော့ကုသိုလ်ပြုကျွန်တော်တို့ကိုရင်တိုက်ဒေါ်တင်လမိသားစုကျွန်တော်တို့ညမောင်တိုက်တက်ကြီးကြိုက်ပါဗျာကျွန်တော်တို့အားတိုင်းလုပ်ငန်းရန်ကုန်မြို့ကနေပြီးကျွန်တော်ဆရာတော်များရဲ့သာသနာ့ကျုပ်ပြုလုပ်ငန်းများနဲ့အမှုတင်များနဲ့တေဝရွက်ဆောင်နိုင်ရန်နဝကမ္မသမပူဇာလူငွေ6သိန်းချက်ကိုပြင်ဆက်ကလုပ်ငန်းတော့မှာဖြစ်ပါတယ်ခင်ဗျာဘာကများကုသိုလ်ပြုတရားနာပြီးတဲ့ဓမ္မမိတ်ဆွေမိသားစုအားလုံးကိုလည်းနားတပြီးတော့ညပြီးတော့သူပေါင်းစုဆောင်လူတန်းလိုက်တော့နဝကမ္မဓမ္မပူဇာလူငွေမှာ8,600ချက်ကိုရရှိပါလေခင်ဗျာခொနည်းသားသမီးစုပေါင်းလူတန်းလိုက်တဲ့နဝကမ္မလူငွေမှာ8,600ချက်ကိုရရှိပါရမယ်ယနေ့ညမှာပြီဆရာတော်များရဲ့သာသနာ့ကျိုးပြုလုပ်ငန်းများနဲ့အမှုတင်များတွေတည်ဖို့ရဆောင်နေရဆိုပြီးတော့ယနေ့နဝကမ္မဓမ္မပူဇာအားလုံးစုစုပေါင်းပါပြည့် 14,600 ချက်ကိုရရှိပါလေခင်ဗျာဒီနေ့ဆရာတော်ပြေနဝကမ္မစုစုပေါင်းမှာ14,600ချက်ကိုရရှိပါရယ်ခင်ဗျာတို့ပါတော့ဆရာတော်ပြေရဲ့ကပိယတာရကဖြစ်ကျွန်တော်တို့ဥကျော်စင်ရနေပြီကပိယတာရကဖြစ်ဆောင်ရွက်ပြီးပါရန်လေးစားစွာဖြင့်ဖိတ်မှန်တကပြုပါရယ်ခင်ဗျာဟောမြတ်ကုသိုလ်ဖြင့်
ဥယျာဉ်ဒိတ်တော်တင်လာမိသားစုမြိတ်မောင်တိတ်ကကြီးကြီးနဲ့ကျွန်တော်ငင်းတိုင်းလုံးရဲ့ရန်ကုန်ကနေပြီးတော့ကျွန်တော်တို့ဘဝကမှလူငယ်များကိုကျွန်တော်တို့မမြင့်မြင့်ွယ်မဆန်းဝင်းဟောကနေပြီးတော့စက်ကက်လူသားမျိုးကိုလေးစားစွာဖြင့်ဖိတ်မှန်တကားပြုပါရယ်ခင်ဗျာဒီကာမကသေရဏတိသစ္စာတိတာပါတိညာဤအာတိတောအထာပန္တိဖြစ်ပါစေနတိဖြစ်ပါစေနတိသာဝါကမှာများဘူးပြစ်ဆက်ကလူသားပြီးသွားတယ်ကျွန်တော်တို့မမြင့်မြင့်တဲ့မဆန်းဝင်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဒီနေ့အများခေါင်းတွေသားသမီးတွေကဒီနေ့စူပေါင်းလူတန်းလိုက်တဲ့ဝါကမှာအလူဝင်များဘူးပြစ်ဒီနေ့အများရဲ့ကိုစားဒီနေ့တရားဝဲအမှုရှင်ဖြစ်တဲ့ကျွန်တော်တို့ကိုစိုးလက်ဦးကနေပြီးတော့ဆက်ကလူသားမျိုးလေးစားဆိုတာပြည့်ကျွန်တော်တို့ဖိတ်မှန်တကားပြုပါတယ်ခင်ဗျာဧကမုကဧကမုကစေတနာတိစေတနာတိသစ္စာတေသောသစ္စာတေသောဟောတိညာဤဟောတိညာဤအာချီသောအာချီသောခောက်ပန့်တိခောက်ပန့်တိဖြစ်ပါစေတတိဖြစ်ပါစေတတိသာကပိယတာကပြီဆောင်ရပြီးတော့ပါတော့ကျွန်တော်တို့ဥကျော်ဆိုင်ရသူပဲကျေစုတည်ရှိပါတယ်ခင်ဗျာယနေ့ကျွန်တော်တို့ဒီတရားဝဲလူရှင်ဖြစ်စေကျွန်တော်တို့ကိုစိုးလဲဥပ္ပဖြစ်ကျွန်တော်တို့တရားဝဲဖြစ်ပြောင်းရွေးခွဲရတယ်ကိုပြီမတော်လာကိုချင်းမြင်မှာဖြစ်တဲ့အတွက်ကြောင့်တရားဝဲအကျိုးဆောင်ဖြစ်တဲ့ကျွန်တော်တို့ကိုနောင်နေရတယ်ပြီးတော့ကိုပြီမတော်လာချင်းမြင်ပြီးပါရင်လေးစားစွာဖြစ်ကျွန်တော်တို့ပိုင်ကြပါတယ်ခင်ဗျာချင်းမြင်ပေးတော့ပဲကျွန်တော်ကိုတော့ဒီနေ့တော့ကမောင်ဆက်ကတူတဲ့ကျွန်တော်ဥဆုလက်ဦးကသူ့ပဲကျေစုတည်ရှိပါရခင်ဗျာဆရာတော်ရှင်လို့ပြခင်ဗျာဘုရားရဲ့စတမအချိန်မြောက်မြို့တည်စေစေသူဇေသားများနဲ့ခေါနေရသားသမီးများစုပေါင်းစီရင်ကျင့်ပါပြုလုပ်အပ်တော့ယနေ့တက္ကမမြောက်မြတ်ပါဖြင့်ဘုရားရဲ့တို့လူတန်းလျားတဲ့ဒါနကုသိုလ်စောင့်စီလျားတော့တိလကုသိုလ်ပွားများလျားတော့ဘာဝနာကုသိုလ်နာကြားလျားတော့ဓမ္မတောင်းဝနာဓမ္မဒိဋ္ဌနာကုသိုလ်အဆုစုစုစီကိုဘုရားမြတ်ရဲ့တတ်တူထက်မြတ်ရရလေးကျေလောက33ဘုံကျင်းလေကုန်သောဝိနည်းတုခိတဒုခိတတတဝါပေါင်းစွာဘုရားသခင်တော်တို့ပြုတက်မြတ်သောကုသိုလ်ကောင်းမှုအဆုစုတွေကိုဖြင့်တနာငဲ့ညာသောအဖြစ်ရေဆက်သုံးချအမြပြွေပြပါရန်ခြေစုံဥခိုင်ကြောက်ထားပါတယ်ဆရာတော်ရှင်သူမြတ်ဘုရားလက်ရှိရဟမ်ခေဇချမ်းမဲ့လူရှင်ဘုရားများလည်းရေဆက်ချမ်းနဲ့ကျန်တဲ့သူတော်ဘာနဲ့အာလုံးကလက်ဥချီပြီးတော့လက်ရှိရဟမ်အရှင်ဘုရားဘုရားတိတော်တို့သည်ဘုရားမြတ်စွာဘုရားမြတ်စွာသာသနာ၃ရက်သာသနာ၃ရက်အရှိခန့်၍ဣတ္တမစေခြင်းဣတ္တမစေခြင်းအကျိုးငါ၎င်းအကျိုးငါ၎င်းသစ္စာတိတော်သစ္စာတိတော်ဟောတိဉ္စဤဟောတိဉ္စဤမာချီသောမာချီသောအထောက်အပံ့ကျင်းပါစေခြင်းကျင်းပါစေခြင်းအကျိုးငါ၎င်းအကျိုးငါ၎င်းဤမြော၍ဤမြော၍ယနေ့ဖို့၌ဤနေ့ဖို့၌ဘုရားမှုရှိသောဘုရားမှုရှိသောသံဃာတော်သံဃာတော်အရှင်မြတ်တို့ဤသံဃာကုန်ကုန်အာယုန်ပြုလျက်အာယုန်ပြုလျက်ဘုံမြတ်လာစွာသောဘုံမြတ်လာစွာသောဘုရားအလိုတော်ဟုဘုရားအလိုတော်ဟု
ပရာจีပြုပရာจีပြုပေလူပါ၏ပေလူပါ၏တရားအလူတော်တရားအလူတော်အကြောင်းပြု၍အကြောင်းပြု၍သာသနာပြုရာသာသနာပြုရာအတောအပန်းအတောအပန်းသင်ပါစေခြင်းသင်ပါစေခြင်းအကျိုးငါအကျိုးငါရည်မြော၍ရည်မြော၍အမျက်ဆုံးသောအမျက်ဆုံးသောတရားအလူတော်ဓမ္မပူဇာဓမ္မပူဇာနဝကမ္မနဝကမ္မဝိထုပြပြဝိထုပြပြသရာပြုပွေသရာပြုပွေဉာဏ်ရှိပြေသာဉာဏ်ရှိပြေသာလူတန်းပါ၏လူတန်းပါ၏သုံးပြေတဝါသောတိအတောသောတိအတောသီလကုသိုလ်သီလကုသိုလ်ဘဝမြတ်အတောဘဝမြတ်အတောဘာဝနာကုသိုလ်ဘာဝနာကုသိုလ်ယုစုလွချွေအတောယုစုလွချွေအတောဝိယဝိသသီလဝိသမဟာကုသိုလ်မဟာကုသိုလ်ဤကုသိုလ်ဤကုသိုလ်အစုစရောဤအစုစရောဤအဘောဘာဝကိုအဘောဘာဝကိုလက်ရှိလက်မဲ့လက်ရှိလက်မဲ့မိခင်ပါခင်မိခင်ပါခင်ဆရာသခင်ဆရာသခင်ကျေးဇူးရှင်နဲ့ကျေးဇူးရှင်နဲ့နာမည်နာကောင်နာမည်နာကောင်ငါဟပောင်းနဲ့ငါဟပောင်းနဲ့ယခုကြွလာယခုကြွလာပရိသတ်အပောင်းပရိသတ်အပောင်းသူတော်ကောင်းတို့သူတော်ကောင်းတို့အစထား၍အစထား၍ဝိယဝိသဝိယဝိသဆောင်ရွက်ကြတော်ဆောင်ရွက်ကြတော်ပုဂ္ဂိုလ်များပါမကျန်ပုဂ္ဂိုလ်များပါမကျန်အထူးအားဖြင့်အထူးအားဖြင့်ဝေလုံးမိဖြစ်ကြကုန်တော်ဝေလုံးမိဖြစ်ကြကုန်တော်အမိအဖအမိအဖအဖိုးအဖွာအဖိုးအဖွာသီမြင့်ကြရပါသီမြင့်ကြရပါအမှုဒုက္ခိတ္တဒုက္ခိတ္တတတဝအပေါင်းတို့အားတတဝအပေါင်းတို့အားအမြဲသေးဝေပါလော